မင်္ဂလာပါဂိုက်ရှုကူကျိုတုတ်တီဂီနိုဆာမူဝဲအတွက်ကိုအပြခန်းစာအုပ်ထားတဲ့အစေခန်းဒီကျမရင်းညညအောင်စီမံခြင်းစာအုပ်ကိုလီလာလျက်ရှိတဲ့နေရာမှာအခုနောက်ဆုံးအပိုင်းဖြစ်တဲ့အပိုင်း9လက်ရှိ CCP နဲ့ပတ်သက်တဲ့ထဲကအခြားသောရေးပါတဲ့စီမံထိန်းချုပ်မှုအပိုင်းကိုဆက်လက်ပြီးတော့မှလီလာမှာဖြစ်ပါတယ်ဒီစောက်ထဲမှာအခန်း၃ခန်းပါပြီးတော့မှနောက်ဆုံးခန်းဖြစ်တဲ့ HCCCB နိုခန်းကဲခတ်တာကိုသူဒီရတဲ့အစေခန်းလီနိုချီရှိကီဆိုတဲ့အခန်းကိုဟိုလေ့လာမှာဖြစ်ပါတယ်။ဒီညမှာ HCCCB ကဗာလဲဆိုတော့ Hazard Analysis and Critical Control Point ဘေးအန္တရာယ်ဖြစ်ရတဲ့အကြောင်းရင်းတွေကိုဆန်းစစ်ပြီးတော့မှအရေးကြီးတဲ့စီမံထိန်းချုပ်မှုတွေပြုလုပ်နိုင်ဖို့အတွက်ကိုသူ့ကိုအရေးကြီးတဲ့စီမံထိန်းချုပ်အမှတ်တခုကိုသတ်မှတ်ထားပြီးအဲ့ဒီအမှတ်ကိုဆောင်ကြည့်ထိန်းချုပ်မယ်မကျော်တော့အောင်စားတော့တယ်အဲ့တော့ဂျပန်နိုင်ငံမှာဂျပန်နီက HCCCP ကိုဘယ်လိုအသံထွက်လဲဆိုတော့ Hasabu ဆိုပြီးတော့မှထွက်ပါတယ်နော် H ကို HA ကို H လို့ထွက်လိုက်ပြီးတော့အနောက်က CC ကိုကြတော့ချီချိုက်စုလေးနဲ့ထည့်ပြီးတော့နောက်ကပုဆိုပြီးထွက်လိုက်ပါ B နဲ့ဆုံးတဲ့အတွက်ကြောင့် Hasabu နော်အဲ့တော့ဂျပန်နေနဲ့ပြောတဲ့ချိန်ကျရင် Hasabu ဆိုပြီးသူတို့ကပြောကြပါတယ်နော်မိမိက HCCCB လို့ပြောနေသူတို့နားလည်မှာဖြစ်တယ်လို့အဲကိုက Hasabu လို့ပြောလိုက်တဲ့ဆိုရင်အဲသူတို့အနေနဲ့ချက်ချင်းသဘောပေါက်နားလည်နိုင်ပါတယ်ဒါဆိုရင် HCCCB ရဲ့နောက်ဆုံးအကြံဉာဏ်လေးတဲ့အပိုင်းကိုမလီလာခင်မှာ HCCCB မှာပထမကစားတောက်တည်ရဲ့အမျိုးအစား၃မျိုးဖွဲ့စည်းပုံ၃မျိုးပုံမူတည်ပြီးတော့မှစီမံထိန်းချုပ်မှုတွေကိုလုပ်တယ်ဆိုပြီးတော့မှလေ့လာထားတာရှိပါတယ်အစုအဖွဲ့၁စုအဖွဲ့၂စုအဖွဲ့၃ဆိုပြီးတော့မှအပူမပေးဘဲနဲ့ချက်ပြုတ်တဲ့ဟင်းရအပူပေးပြီးချက်ပြုတ်တဲ့ဟင်းရရဲ့အပူပေးတယ်ပြန်အေးခံတဲ့အပူပေးတယ်ဆိုတော့အပူပေးခြင်းအေးခံခြင်းကိုချင်းချင်းခါခါလုပ်ပြီးချက်ပြုတ်ရတဲ့ဟင်းရတွေဆိုပြီးတော့မှဟင်းပွဲအမျိုးအစားတွေကိုချက်ပြုတ်ရတဲ့ပုံစံတွေပေါ်လိုက်ပြီးတော့မှ HCCCP ထိန်းချုပ်ပုံထိန်းချုပ်နည်းတွေမတူညီဘူးဆိုတာကိုဟင်းပွဲတွေပေါ်လိုက်ပြီးတော့မှလေ့လာပြီးသွားပြီအဲ့တော့ဒီအပြင်အခြားသောထိန်းချုပ်ရမယ့်အမှတ်တရဘာလို့ရှိသေးလဲဆိုပြီးတော့မှကျန်တဲ့ဟာတွေကိုဆက်ပြီးတော့မှလေ့လာမှာဖြစ်ပါတယ်အဲ့တော့ကျန်တဲ့ဆိုနိုထနိုဂျူယိုနာခန်းဒီ point တို့ဆိုပြီးတော့မှအခြားအရေးကြီးသောထိန်းချုပ်ရမယ့်အချက်များဆိုတဲ့ခေါင်းစဉ်အောက်မှာခေါင်းစဉ်ထိန်းချုပ်မယ့်အချက်ပေါ့အခြားအရေးကြီးတဲ့အပိုင်းက၅ပိုင်းရှိတယ်လို့သိရပါမယ်ဆိုက်ကင်းနာတို့ရဲ့နိုထိုင်အိုဘက်တီးရီးယားပိုးတွေနဲ့ပတ်သက်ပြီးတော့မှစီမံပုံတွေရဲ့ဆိုနိုထဆိုနိုစာအချားတွေနေရာမှာတော့အီဘူတူဆိုတဲ့အစားတောက်မဟုတ်တဲ့ပစ္စည်းတွေရဲ့အစားတောက်ထဲမှာအစားတောက်မဟုတ်တဲ့ပစ္စည်းတွေပါလာတာရဲ့နောက်တစ်ခုကကျတော့ငါးတွေထဲမှာပါတဲ့အနီဆာကီဆူဆိုတဲ့ကပ်ပါပိုသူ့ကိုခီဆဲချူလို့ခေါ်တာပေါ့နော်ကပ်ပါပိုဆိုပြီးတော့မှဂျပန်လိုကပ်ပါပိုသူ့ကိုအင်္ဂလိပ်လိုကကျတော့အနီဆာကီဆူဆိုတဲ့ပိုတွေကိုရေးကြည့်တဲ့ထိန်းချုပ်ရမယ့်အချက်ထဲမှာထည့်သွင်းထားတယ်နံပါတ်1ချာအရေးကြီးသောထိန်းချုပ်ရမည့်အချက်ဒီမှာဘာတွေပါလဲဆိုတော့နံပါတ်1ကဘက်တီးရီးယားပိုးတွေပါတယ်ဆိုတာသိရမယ်။နံပါတ်2မှာကြတော့အချားတွေပါအချားမှာဘာတွေလဲဆိုတော့အစာတောက်မဟုတ်တဲ့အီဘူတူတွေပါတယ်ပြီးတော့ငါးထဲမှာပါတဲ့ကပ်ပါပိုးဆိုတာအနီဆာခီဆူဆိုတဲ့ငါးပိုးပါတယ်ဆိုပြီးသိရပါပြီ။ကျွန်တော်ဘက်တီးရီးယားပိုးတွေကိုဘရမအဦးဆုံးကြည့်မယ်ဆိုရင်ဘက်တီးရီးယားပိုးတွေကဘယ်နေရာမှာရှိလဲဆိုတော့နံပါတ်1ကျဲ့ဥသမာဂိုနိုထိုဒီနိုသမာဂိုကျဲ့ဥနံပါတ်2ကကြတော့ငားမျိုးဂျိုကိုင်းတူဤပင်လဲစာတွေပေါ့ငားနင်းပင်လဲစာမျိုးရဲ့နံပါတ်3ကကြတော့အမဲသားရဲ့နွားရဲ့အသေးပေါ့ခန်းစိုးပြန်ဝက်ကခံစိုးဆိုတဲ့အသေးဒီမှာပါเนาะဒီနေရာမှာတည်ရမှာကဘက်တီးရီးယားပိုးတွေကိုအခြားအနေနဲ့စီမံထိန်းချုပ်တဲ့နေရာမှာကိုယ်ကတည်လိုက်ရမှာနှစ်မျိုးရှိတယ်ဆိုရင်တည်ရမယ်ဘက်တီးရီးယားပိုးနဲ့
အခြားဟာတွေအဲ့ဗတိရပိုးတွေအောက်မှာဘာလို့ပါလဲဆိုတော့ကြက်ဥပါမယ်ပြီးရင်ငားနဲ့ပင်လယ်စာတွေပါမယ်ပြီးတော့ခန်းဆိုးတွေပါမယ်ခန်းဆိုးမှာဂျပန်နိုင်ငံမှာစားတာအများဆုံးကတော့အဝက်အသေးနဲ့အမဲအသေးပေါ့အဲ့တော့အမဲသားရဲ့အသေးကိုဥရှိနိုခန်းဆိုးဝက်ကအသေးကိုဘူတာနိုခန်းဆိုးဆိုပြီးတော့မှခေါ်တယ်အဲ့တော့နံပါတ်1ဖြစ်တဲ့ဘက်တီးရီးယားပိုးတွေကိုဘယ်လိုထိန်းချုပ်လုပ်ဆောင်မလဲဘယ်လိုထိန်းချုပ်ကြမလဲဆိုတဲ့နေရာမှာအဲ1အဖြစ်တဲ့ကြက်ဥကြက်ဥကအလဲပူချိန်80ဒီဂရီစင်တီဂရိတ်ကို10မိနစ်အထက်ကိုအပူပေးမယ်ကြက်ဥရဲ့အတွင်းဒီအလဲကောင်မှာရှိတဲ့ဟာပေါ့နော်ဒီအလဲကောင်မှာရှိတဲ့ကြက်ဥကအပူချိန်က90ဒီဂရီစင်တီဂရိတ်ကို10မိနစ်အထက်ကို10မိနစ်ကျော်ပူပေးရမယ်10မိနစ်ကျော်ပူပေးခြင်းအပြင်အဲဒီကောင်ရဲ့ပိုးတွေကိုထိန်းချုပ်ဘက်တီးရီးယားပိုးတွေကိုထိန်းချုပ်နိုင်မယ်အဲသူကဒီနေရာမှာထားသားရှိဆိုပြီးတော့မှပြောတယ်သူ့ပေမဲ့လေတဲ့ကြိတ်ရဲ့အဲရှိုးမီခီကန်လို့ခေါ်တဲ့အဲသူ့ရဲ့အကောင်းဆုံးကာလတက်တန်းပေါ့ရတာအရှိဆုံးတက်တန်းကာလကိုအဲမကျော်လွန်သေးတဲ့ရမကျော်လွန်သေးတဲ့အစိမ်းစားကြက်ဥတွေကိုဆိုရင်ဒါပေမဲ့အဲ့ဒီအစိမ်းစားကြက်ဥတွေမှာတော့အက်ကွဲရာတွေအရည်တွေပေါက်ထွက်နေတာခုလိုမျိုးတွေမပါအောင်ပေါ့နော်အစိမ်းစားကြက်ဥအကောင်းဆုံးစားတော့လို့ရတာအရှိဆုံးကာလဆိုတော့ရှိုးမီခီကန်မကျော်သေးတဲ့ကြက်ဥပေါ့သူအစိမ်းစားကြက်ဥဖြစ်တဲ့အတွက်ကြောင့်မလို့ခုနပြောတဲ့ဒီအလဲပူချိန်နဲ့10မိနစ်တွေပါအပူပေးလို့မရတော့ဘူးအစိမ်းစားမှာဟုတ်ဒါကြောင့်မလို့စိမ်းစားကြက်ဥဆိုလို့ရှိရင်တော့ချွင်းချက်အနေနဲ့သူကအက်ကွေးရာနဲ့အရည်တွေပေါက်မထွက်ပါဘူးပေါက်မထွက်မထားတဲ့ဟာကိုစစ်ဆေးမယ်ဆိုစစ်ဆေးလိုက်လို့မပေါက်နိုင်ဘူးဆိုရင်တော့အဲဒီအချိန်ဒီအကောင်းဆုံးကာလတက်တန်းမလွန်ခင်စားတော့မယ်ဆိုလို့ရှိရင်တော့ချွင်းချက်ဖြစ်ပါတယ်အဲဒီအပူချိန်ပေးစရာမလိုဘူးပေါ့အဲ့တော့ကေဆာမိုးမှာမေးလာမယ်စိမ်းစားကြက်ဥပေါ့စိမ်းစားကြက်ဥဆိုတဲ့အကြောင်းဒီမှာမှတ်ထားမှာကနာမရှုကူယိုသာမကိုနာမဆိုတာအစိမ်းကိုပြောတာပါရှုကူယိုဆိုစားတာပေါ့နော်သမဂိုနာမရှုကူယိုသမဂိုစိမ့်စားကျုပ်ဦးတွေအတွက်တော့ဘယ်ကာလလဲဆိုတော့ရှိုးမီခီကန်စုဂီတန်နိုင်အကောင်းဆုံးကာလပေါ့အရသာအရှိဆုံးကာလတက်တန်းမလွန်သေးဘူးဆိုရင်အဲ့ဒီမလွန်သေးတာပဲလို့လည်းပဲကွဲနေတာကြီးလည်းပါလို့မရှိပီနာတို့ဆိုအက်တာပေါ့နော်ရှိပီရအက်တာနီယိုရူအက်ကီမိုရဲဆိုအက်ကီမိုရဲဆိုအခုလိုမျိုးပေါက်ပြီးတော့မှအတွင်းထဲကျုပ်အနှစ်တွေအရေးတွေထွက်ကြတာပေါ့အကီဆိုတာကအရေးတွေကိုမိုရဲလူဆိုတာကစိတ်ထွက်တာပေါက်ထွက်တာနိုင်ခုတူကဇန်တဲဆိုတာဒါဖြစ်ရမယ်တတ်မှတ်ထားတယ်နိုချီယိုရှိတဲ့ဆူမီယာကနီချိုရီဆူရူဘိုင်နိုဘိုင်ဝါနိုဇိုကီမတ်ဆူမီယာကဆိုတော့မြန်မြန်ဆန်ဆန်ပေါ့မြန်မြန်ဆန်ဆန်အချိန်မီပေါ့ချက်ပြုတ်မယ်ဆိုလို့ရှိရင်တော့ချွင်းချက်ဖြစ်ပါတယ်ကျက်ဥဗက်တီးရီးယားပိုးနဲ့ပတ်သက်ပြီးတော့မှထိန်းချုပ်တဲ့ပုံစံမှာဗက်တီးရီးယားပိုးတို့တင်ကျုပ်တဲ့ပုံစံမှာကြက်ဥရှိတယ်ထိုရီနိုသာမာကိုထိုရီနိုသာမာကိုဆိုရင်တော့အစိမ်းစားတဲ့ကြက်ဥမဟုတ်ရင်တော့အလဲပူချင်း80ဒီဂရီကို10မိနစ်အထက်မှာအပူပေးရမယ်ပြုတ်တယ်ပေါ့ဒါမှမဟုတ်ချက်တယ်ပေါ့နော်ဟီစီယိုကလိုအပ်တယ်လို့ဒီမှာရေးထားပါเนาะနာနာဂျူတို့ဒက်အစ်ပွန်ဣဂျောဆိုရင်ဒီမှာလောက်ထားပါเนาะခါနေဆိုတာဟီစီယိုထာတာရှိဒါပေမဲ့ပေါ့ဒါပေမဲ့လည်းရှိုးမီခီကန်ကိုစုဂီတန်နိုင်နာမရှိုကူယိုနိုသာမာကိုစိမ့်စားကျုပ်စိမ့်စားကျုပ်ဆိုရင်တော့အိုရှီယိုရှိတဲ့ဆူမီယာကာနီချိုရီဆူရူဘာယီဝါနိုဇိုကီမတ်မြန်မြန်ဆန်ဆန်လေးကျဲဟင်ချက်ပြုတ်စားတော့မယ်ဆိုရင်တော့သူတို့ကတော့မပါပါဘူးတဲ့ဒါပေမဲ့နာမရှိုကူယိုသာမာကိုဗီမဲလို့လည်းအဲ့နေတယ်ရေစိမ့်ထွက်နေတယ်ရေပေါက်ထွက်တယ်ပေါ့ပြန်မလို့ဆိုရင်တော့အေးပေါက်ထွက်တဲ့ဟာမျိုးတွေမပါရပါဘူးတဲ့နီးနဲ့အဲခုလိုမျိုးအရေးကြီးတဲ့စီမံထိန်းချုပ်ခြင်းကိုထိန်းချုပ်တယ်ကြက်ဥမှာဒါအချားပေါ့နော်ခုနကပြောတဲ့အစားတောက်သုံးပွဲထဲမှာမပါခဲ့တော့ဘူးအချားဆိုလို့ရှိရင်ကြက်ဥကိုတီးချအနေနဲ့ဒီလိုမျိုးစီမံပါတယ်ဆိုတာကိုတည်ထားရပါပြီအဲကြက်ဥပြီးတော့အဲဒုတိယကကြတော့ဘာလဲဆိုတော့ကျုပ်ကိုင်းလူကြီးဆိုတော့ပင်လဲစားကြီးပင်လဲစားကြီးမှာဆိုရင်ပင်လဲစားကတဲ့ဆာရှိမီဆိုတဲ့
ဂျပန်တွေကအစိမ်းစားကြတယ်ပေါ့ဘင်လယ်ဇာကိုအစိမ်းစားတဲ့ဆိုရင်တဲ့အဲ့ဒီဟာကိုရေချိုရေဖြစ်စေဘုံမှန်ရေမဲ့တေချာဆေးလိုက်ရမယ်အစိမ်းစားမှာဆိုသူ့ကိုပိုးတက်မဲ့နီလန်မရှိနိုင်တော့မရှိတော့ကြောင့်သူ့ကိုရေချိုရေနဲ့တေတေချာချာဆေးမယ်ပြီးကြတော့မတန့်တဲ့အစိမ်းပိုင်းတွေကိုဖြတ်ထုတ်ပလိုက်ဒါဆိုလို့ရှိရင်အဲပင်လယ်ဇာကိုအစိမ်းစားမယ်လို့ကြည်ရွယ်ရင်စီမံထိန်းချုပ်တဲ့ပုံစံကရေချိုးရေဘုံပိုင်းရေနဲ့တခြားဆေးမယ်မတက်တဲ့အစိမ်းပိုင်းတွေကိုဖြတ်ထုတ်မယ်အဲ့တော့ကိုဒီမှာရေးထားတဲ့ပုံစံကနာမတဲ့သာဘေရူဘိုင်ဆိုဆာရှိမီဖြစ်သွားတာပေါ့နော်နာမတဲ့ဆိုအစိမ်းပေါ့နာမဆိုတာအစိမ်းပါတော့ဒီနေရာမှာအဲနာမလို့ပြောလာရင်နာမလို့ပြောလာရင်နာမသာမာဂိုလို့ခုနကပြောတယ်နော်သာမာဂိုပေါ့ဒါဆိုရင်ကျဲ့ဥစိပြီးရင်နာမစကနာဆိုရင်အာဇိန်ပေါ့အဲအနောက်မှာလည်းအခုဥမာနာမနိကုဆိုလို့ရှိရင်အသာဇိန်နေဖြစ်သွားပေါ့အဲ့မှာမှာနာမဘီရူဆိုလို့ရှိရင်နာမဘီရူလို့ပြောလိုက်တာနဲ့အဲဗာစီဘီယာဖြစ်သွားတယ်ပေါ့မြန်မာလိုပြောရင်နော်စီဘီယာကိုခေါ်တာပါဘီယာအစိန်ဆိုရင်စီဘီယာဂျပန်နိုင်ငံမှာစားတောက်ဆိုင်မှာလို့လို့မဲ့အဲလူကြီးမှန်းထားလို့ရှိရင်ဒီလိုခေါ်ဝေါ်တွေပေါ့နော်နာမဘီရူလို့ပြောလိုက်ရင်ဒါဆိုရင်အာစီဘီယာအဲဘင်ဘီရူလို့ပြောလိုက်ရင်ဘင်းဆိုတာပလင်းကိုပြောဘင်းဘင်ဘီရူလို့ပြောလိုက်ရင်အာဒါဆိုရင်ပလင်းဘီယာဆိုတာမျိုးဟိုသဘောပေါက်လို့ရတာပေါ့နော်အဲ့တော့ဒီမှာစကားလုံးသုံးနည်းရာနာမတဲ့ထာဘဲဒူဘိုင်ဆိုတော့အစိမ်းတိုင်းစားမယ်ဆိုတော့သူကဂျပန်မှာငါးမျိုးအစိမ်းစားတာကိုအခေါ်ဝေါ်ဆာရှိမီစသဖြင့်ဟုတ်ကန်ဆိုင်လျိုးကိုဆိုတော့ကုန်ချမ်းပေါ့နော်အဲငါးတွေကိုအစိမ်းတွေကိုအဲမာမီစုဆိုရေချိုးဆွီဒိုမီစုပေါ့နော်အဲဘုံပိုင်းရေပေါ့တဲ့ဂျူဘွန်နိစန်ဂျိုရှိမှာဆိုတော့အဲစီချိုးပလိုက်မယ်မတာအိုစန်ဆူရူအိုဆိုတဲ့ဆိုတော့ညဉ့်ဉန်းနေတယ်ပေါ့တဘာဝတွေရှိမယ်ဆိုရင်အာရုမိုနိုထိုဒီနိုဇိုကီဆိုတော့ဖြတ်ထုတ်တယ်ပေါ့နော်အဓိကမှတ်မယ်ချက်ကအဲနာမဒါထားပဲသူဆာရှိမီတွေစားမယ်ဆိုလို့ရှိရင်မာမီစုဆွီဒိုမီစုနဲ့ဂျူးဘွန်တေးတေးချာချာဆေးမယ်အဲအိုစန်ဆူရူအိုဆိုတဲ့ဆိုညပတ်နေတယ်လို့ဖြစ်နေဖြစ်နေနိုင်တယ်ဆိုရင်အာရူမိုနိုထိုဒီနိုဇိုကူဖြတ်ထုတ်ပလိုက်မယ်ဆိုတာကပင်လယ်ဇာတွေကိုအရေးကြီးစီမံထိန်းချုပ်တဲ့အချက်ဒါဒီအဲအခြားသောအရေးကြီးစီမံထိန်းချုပ်ရမယ့်အထက်မှာကျဲဥပြီးတော့ပင်လယ်ဇာပြန်လာပြီးတော့နောက်တစ်ခုကကြတော့အသေးအသေးမှမဝက်အသေးနဲ့အမဲအသေးဆိုပြီးပြောထားတယ်ဥရှိနိုခန်းဇိုရဲ့ဘူတာနိုခန်းဇိုဥရှိဆိုတာကအမဲသားအမဲနွားပေါ့ဘူတာကဝက်ခန်းဇိုကအသေးအဲ့တော့အသေးကိုဂျပန်မှာလုံးဝအစိမ်းမစားရဆိုပြီးတော့မှအဲသူတို့ကတော့ကြီးညာထားတာပေါ့နော်ဒါပေမဲ့လည်းအဲချူဆိုင်နေမှာတော့ရောင်းနေပါတယ်နော်ဒီအသေးကိုအဲအမဲအသေးကိုအခုလိုမျိုးဒီပုံထဲမှာအခုလိုမျိုးမြင်နေရတယ်လို့မျိုးအဲသူတို့ကပါပါလေးတွေပေါ့နော်လီးလာပြီးတော့မှဒီဟာကိုနှမ်းစီလေးနဲ့စိမ့်ပြီးတော့မှစားတာအစိမ့်လိုက်နော်အစိမ့်လိုက်စားတဲ့အတွက်တော်တော်အရသာရှိပါတယ်အရသာလေးရှိတယ်အဲစိမ့်စိမ့်လေးပေါ့နှမ်းစီအရသာလေးနဲ့ဆိုတော့စားလို့လည်းလွယ်တယ်ပေါ့နော်တို့တော့ဒီအသေးကိုအစားရတဲ့ကြောင့်မလို့အန္တရာယ်ရှိတယ်ဖြစ်တဲ့အတွက်ကြောင့်အဲဆိုင်ဒီမှာတော့ပိတ်ပင်ထားတာပေါ့အသေးကိုအစိမ်းမရောရဘူးဆိုပြီးတော့မှပိတ်ပင်တဲ့ကာလကြီးလည်းရှိတယ်အခုတည်းအချို့တွေရောင်းနေကြပါတယ်ဒါဒီဂျပန်နိုင်ငံမှာအမဲအသေးနဲ့ဝက်အသေးကိုစိမ်းစားကြတာကြောင့်မလို့ဂျပန်အစိုးရကအဲစားတင်မှုဆိုပြီးတော့မှကြီးညာထားတယ်ပေါ့နော်မစားပါနဲ့အစိမ်းမစားရဆိုပြီးတော့မှပြောတယ်ပြီးရင်အဲစားမယ်ဆိုရင်တော့သူ့ကိုအပူချိန်85ဒီဂရီစင်တီဂရိတ်မှာ10မိနစ်အထက်အပူပေးရမယ်အလဲဘိုဟိုအပူချိန်ကို85ဒီဂရီစင်တီဂရိတ်နဲ့10မိနစ်အထက်အပူပေးပြီးတော့မှစားရမယ်အဲ့တော့အမဲအသက်ဝက်သေးကိုအစိမ်းမစားရစားမယ်ဆိုလို့ရှိရင်အလဲဘိုအပူချိန်85ဒီဂရီစင်တီဂရိတ်အထက်ဒါဆိုလို့ရှိရင်စားလို့ရမယ်ပေါ့သူကဒီမှာရေးထားတာကဤဇူရဲမိုးဆိုတော့ဤဇူရဲဆိုတော့ဒီဘောကနှစ်ခုစလုံးပြောပေါ့နော်နာမတဲ့သာဘဲတဲ့ဝါဤကဲမဆန်မစားရပါတဲ့သာဘဲဒူဘိုင်ဝါအဲစားမယ်ဆိုလို့ရှင်ချူရှင်ဦးတော်အလဲဘိုအပူချိန်ကို85ဒီဂရီစင်တီဂရိတ်အထက်10မိနစ်အကျော်ပေါ့10မိနစ်စင်တီဂရိတ်နဲ့10မိနစ်အကျော်ခါနက်စုပေးရဖို့
လိုအပ်တယ်အပူပေးဖို့လိုအပ်တယ်ဆိုပြီးတော့မှနားလည်ထားဖို့လိုပါတယ်အဲတော့အခြားအရေးကြီးတဲ့စီမံထိန်းချုပ်မှုမှာဘက်တီးရီးယားပိုးတွေနဲ့ပတ်သက်ပြီးစီမံထိန်းချုပ်ရမယ်ဆိုလို့ရှိရင်အခြားသောထိန်းချုပ်မှုပုံစံကကြက်ဥ90ဒီဂရီစင်တီဂရိတ်မှာအလဲပူချိန်0စင်တီဂရိတ်မှာ10မိနစ်ထည့်ပေးရမယ်အစိမ်းစားကြက်ဥတွေဆိုရင်တော့ခြွင်းကြက်ဖြစ်တယ်ပေါ့တန်ကွဲမနေရဘူးအရေးတွေပေါက်မထွက်နေရအောင်နံပါတ်1ကကြတော့ပင်လဲစားတွေငါးတွေပေါ့သူတို့အစိမ်းစားမယ်ဆိုရင်တော့ဆာရှိမိဖြစ်မယ်ပေါ့သူတို့ရေဂျူနဲ့တေးချာချာဆေးရမယ်အဲမညပညာနေတယ်လို့ထင်တဲ့ဘိုင်းတွေကိုဖြတ်ထုတ်လိုက်အဲအမဲအသေးနဲ့ဝက်အသေးကိုတော့အစိမ်းစားလို့မရပါဘူးအဲလဲပူချိန်85ဒီဂရီဖြစ်သွားတယ်နော်သူကြတော့ကျဲဥမှာ80ပဲနဲ့တမနစ်အထက်ကိုအပူပေးပြီးမှအဲပို့လိုအပ်တယ်ဆိုတာကိုအဲခြားရည်ကြီးစီမံထိန်းချုပ်ကြမယ်အမျိုးအစားဘက်တီးရီးယားနဲ့ပတ်သက်ပြီးခေါင်းစဉ်အောက်မှာအမျိုးအစား3ခုကိုစီမံထိန်းချုပ်ထားတယ်ဘက်တီးရီးယားမဟုတ်တဲ့ဆိုနိုထပေါ့အချားဆိုတဲ့အကြောင်းအရာတွေကတော့အချားအောက်မှာတော့အစာတောက်နဲ့မသက်ဆိုင်တဲ့ပစ္စည်းတွေအစာတောက်နဲ့မသက်ဆိုင်တဲ့ပစ္စည်းမှာသူကဒီနေရာမှာခွန်ရှိတုအီဘူတုပေါ့အစာတောက်နဲ့မသက်ဆိုင်တဲ့ပစ္စည်းကိုအီဘူတုလို့ခေါ်တာဆိုတော့အဲ့မှာမှာခိုးရှိတုမာတဲ့ပစ္စည်းတွေပေါ့နောက်တစ်ခုကကြတော့နန်ရှိတုအီဘူတုမာရပစ္စည်းနဲ့ပျော်ရပစ္စည်းပေါ့မာရပစ္စည်းနဲ့ပျော်ရပစ္စည်းနှမျိုးကိုလည်းစီမံခန့်ထိန်းချုပ်ရမယ်တပိုင်းပါမလာအောင်ပေါ့စားတောက်ထဲမှာအီဘူတုတွေပါမလာအောင်ဆိုပြီးတော့မှအရင်သင်ခန်းစာတွေမှာလည်းတင်ထားနေရှိပါတယ်အဲ့တော့မာရပစ္စည်းတွေကဘာတွေလဲဆိုတော့ခင်းဇိုကူဟန်ဆိုတော့တန်တိုတန်စာတွေပေါ့နော်အဲပြီးရင်ပလတ်စတစ်ကူဟန်ဆိုတော့ပလတ်စတစ်စာတွေပေါ့နော်ဒါကတန်တိုတန်စာတန်တိုတန်စာတရားကြောင့်တော့plastic sorry ဖြစ်ရင်glass ဆိုဟန်ဆိုတော့ဖန်ခွဲစာတွေ issue ကြောက်တွေပေါ့ကြောက်ခဲတွေပေါ့တန်တိုတန်စာ plastic စာဖန်ခွဲစာကြောက်ခဲအဲ့တော့မာရပစ္စည်းတွေကိုဂျပန်လိုခိုးရှိတုဒါမာဒီရှာခန်းကြီးရခတားဆိုတဲ့ခန်းကြီးပေါ့နော်ခိုးရှိတုအီဘူတုဆိုတော့စားတောက်ထဲမှာမဆိုင်တဲ့ပစ္စည်းတွေအခြားကြီးကြည့်ရမှာကစားတောက်ထဲမှာမဆိုင်တဲ့ပစ္စည်းတွေကိုကြည့်ရမယ်အဲ့ထဲမှာမဆိုင်တဲ့ပစ္စည်းတွေကအပျော့တွေရှိတယ်အမာရှိတယ်အမာကိုခိုးရှိတုအပျော့ကိုနန်ရှိတုပေါ့အဲ့တော့မာရထဲမှာတန်တိုတန်စာကိုခင်းဇုကူဟန်ဟန်ဆိုတာအစာတွေပေါ့နော်ပြီးရင်မာရီထဲမှာနောက်တစ်ခုက plastic to hand plastic စာတွေအဲနောက်တစ်ခုကကျတော့ဖန်ခွဲစာတွေနောက်တစ်ခုကတော့ကြောက်ခဲတွေပါတယ်ပေါ့အဲပြော့တဲ့ထဲမှာကတော့ camino ခဲဆိုတော့သပင်တွေပေါ့သပင်ကြီး kamiki တဲ့ဆိုတော့စကူစာတွေပေါ့ binilu hand ဆိုတော့အဲကြွကြွစာတွေပေါ့ဘူးရှိဆိုပိုးကောင်းနေစပင်ကိုကာမီနိုကေလို့ခေါ်နေစကူစားတွေကြတော့ကာမီနိုကေစကူဖြတ်စားတွေကြတော့ကာမီခီတဲ့ကြွကြွစားတွေကြတော့ဘီနီဒူဟန်ပြီးတော့ပိုးမွားလေးတွေကိုကြတော့မူရှိဆိုပြီးခေါ်တယ်အဲဒီနေရာမှာသူတို့ရေးထားတဲ့စာကိုဖတ်ရင်ချင်းဇုကူနာတိုနိုကိုရှိတူအီဘူတူတန်နေပတ်သက်တဲ့အမာပစ္စည်းတွေကဆိုရီယိုသာဘေတာရှိတိုကခေဂါဝူဆိုလို့ဆိုတော့ပါဇက်ထဲမှာဝါလိုက်ရင်တွားတွေပါကျိုးသွားတာပေါ့နော်ခဲဝါမိတယ်လို့ပါလို့ဆိုဘာအီကာဒီမဆုမတာခေဂါဝူရှိနောက်တဲ့မို့ဒန်ယာနာတရပါဇက်ထဲမှာမဖြစ်သွားဘူးဆိုရင်တော့အဲရှုကုဟင်နီအီဘူတူကဟိုက်တဲ့အီရူတို့ခရိမှုနောဂိန်ခရိမှုဆိုတာဒီမှာအဲတိုင်ကြားမှုတွေဖြစ်လာမယ်ပေါ့နော်ခင်ဗျားတို့ဆိုင်ရာဟင်းထဲမှာဒါတွေပါတယ်ပေါ့ဂိန်းဆိုတော့အကြောင်းဖြစ်လာလိမ့်မယ်ဂိန်းဆိုင်လျိုနီဒီဘူတူကဆွေတဲ့အိနိုင်ကအဲဂုံညာနေတယ်မှာပါမပါဘူးဒီပစ္စည်းတွေပေါ့နော်
말이 묘리 서빈지리 바만바오 조리 시대이루 도기니 챕병네 체이마 유수와 수이대 이나인가 나 공연 비시 매 체이마 지밀레루 메일라인 에 이부츠고 겐자인료 마 바만바지메 비엔 힌니 챕병네 체이마레 지메 수네니 카쿠니 수루코도가 타이세스디 에러 챤니제예 공연이요 지레 체이마 지메 사라니 디비엔 이부츠가 쇼쿠헨니 수카나요니 조리바오 세리세동스루코도모 다이세스데스 노르쿠아젠로 디단루단자 쪼케리 드레레케리 마이디세핀지리 사데핀 사다오네마사이네하냐 쇼쿠헨니 수카나요니 소로 사다오테메야오도아오 미보장오 조리바오 세리세동 따딴신신 따따예예 노타보예지예 no milaraga mibu jang wo ibu su ri ma paw ba lut tha ma le so yin seri sei dong ti cha lut tha ma be chein ma sia ma le so lo kong jan phit ni le chein ma le sit me chat pyu ni le chein ma le khak khu nin lut pho yee ji de sit sei wo a yee ji de tu ga ibu su ga ba ri phit la nai ne so lo khrain mu no gain yin lu wo an ni ye ma phit twa wo so yin daw sa taw de ku customer ga a min no ha yi ya ma kaung wo ကြောက်ခဲတွေပါတယ်စသဖြင့်ကိုလည်းပဲအလူတွေပါလာရင်ပြောတာပဲလေနော်ဒါမျိုးတွေရှိတယ်အဲနောက်တစ်ခုကကြောက်တော့စားတဲ့လူကိုဘာဖြစ်သွားစေနိုင်လဲဆိုတော့ခဲကအနာတရားဖြစ်စေနိုင်တယ်တန်ရာအနာတရားဖြစ်သွားစေနိုင်တယ်အဲတော့ Ibutsu နှစ်မျိုးရှိတယ် Kho Shitsu အမာပြောတဲ့ခါဆိုတော့ Nan Shitsu ဆိုပြီးတော့ရှိတယ်နော်အဲ무시나도お客様の気分を悪くさせる Ibutsu を深い Ibutsuとも言います。あの、なおとくは、異物へ、関関心を与えま、関心にね、まばびめろ、リマスターリピアタビジョ、異物を、なおとみょうこわでいれ、なおとみょうしでいれ。あの、異物をまえ、あま、あぴょ、ぽり、ぽうがんにぼ、なおりるみょう、ぽはるはみょうがんにぼ、むしぼ、な。お客さんの気分ぞろ、စိတ်ထဲမှာမတ္တိဥဖြစ်သွားတော့ခီဘွန်းကိုဝါရုကုစာဆဲလို့ဆိုစိတ်မတ္တိစီတဲ့ဟာပေါ့အဲဣဘုစုကိုဖူခိုင်းဣဘုစုစိတ်မတ္တိစီတဲ့အဲအရာတွေလို့ပြောမယ်ပေါ့နော်အစားတောက်ထဲမှာပါတဲ့အရာပေါ့အဲ့ဒါတွေကဘာလဲဆိုပိုးတွေအဲ့ထဲမှာဘာတွေပါအောင်လဲဆိုလောက်လိုဟာမျိုးဟာတွေပေါ့နော်ဒါမျိုးတွေပါလာမယ်ပေါ့နော်အဲ့တော့ဆိုင်ထဲမှာကြွက်တွေပါတွေထပြေးနေတာတော့ပေါ့ဆိုစားနေရင်လည်းစိတ်ကမတ္တိတော့ဘူးပေါ့အဲ့ဒါကိုဖူခိုင်းဣဘုစုမထားပါနော်ဖူကာဣဘူတုဖူကာဣဘူတုကဘာကိုပြောချင်တာလဲဆိုတော့အိုကျောက်ဆန်တို့ခီဘွန်ကိုဝါရုကုဆာဆဲရူဣဘူတုဖူကာဣဘူတုကဘာလဲလို့မေးလာရင်အိုကျောက်ဆန်ရဲ့ဧည့်သည်ရဲ့စိတ်ခံစားချက်ကိုစိုးဝါးသွားစေနိုင်စိတ်ကိုညင်ွမ်းသွားစေနိုင်တဲ့ဆာဆဲရူစေတဲ့ပေါ့ဣဘူတုကိုခေါ်ပါတယ်ဆိုတော့သိရပါပြီအဲ့တော့ကောင်းစဉ်နေတော့အမာနဲ့အပြော့ရလို့ပဲကောင်းစဉ်တတ်ထားပြီမယ်လို့အပူကောင်လေးတွေပါလာတယ်ပေါ့နော်ဆိုရင်တော့သူ့ကိုဖူခိုင်းဣဘူတုဆိုပြီးတော့မှတ်ထားဖို့လိုပါတယ်ဒါကတော့အဲဆိုနိုထပေါ့အခြားအရေးကြီးတဲ့စီမံထိန်းချုပ်ရမယ့်ချက်တွေထဲမှာမှခုနကဘက်တီးရီးယားပိုးတွေကိုစီမံထိန်းချုပ်မယ်ပြီးရင်အခြားတွေပေါ့အခြားတွေမှာမှအခုလိုမျိုးဣဘူတုနံပါတ်1ကအဲပြီးတဲ့ခါကျတော့အဲ့ဒီဆိုနိုထရဲ့အောက်မှာပဲနောက်တစ်ခုကကြတော့ခွန်ချူsorry ခီစေချူပေါ့ကပါဘူအဲသူ့ကိုအနီစာခီစုဆိုပြီးတော့အရင်စာအုပ်မှာလည်းအရင်တော့အခန်းတွေမှာလည်းပဲတင်နေပြီးသားဖြစ်ပါတယ်နော်အဘိုးတွေအကြောင်းမှာအနီစာခီစုအဲကပါဘူမန်တန်ကောင်တုတ်ကောင်လိုဟာမျိုးပိုးလိုဟာမျိုးပေါ့နော်အခုဒီမှာလည်းပုံနဲ့လည်းပြထားပါတယ်နော်ဒီပိုးလေးကအဲတုတ်ကောင်လိုတန်ကောင်လိုမျိုးအဲရှိရှိမျိုးမျိုးအဲတစ်ခါကြာလို့ရှိရင်လည်းပဲမျက်စိနဲ့မြင်ရပါတယ်သူငားတွေထဲမှာရှိပါတယ်ငားတွေကအဲငားတွေထဲမှာအဲပါတာများပါတယ်ဂျပန်နိုင်ငံငားတွေထဲမှာလည်းသူတို့မျက်မျက်ပါပါတယ်ဝန်ငားရဲ့အဲဘိုက်ကိုခွဲလိုက်ပြန်ဆိုလို့ရှိရင်ဒီပိုးတွေအများကြီးပါတာတွေအထွေးလိုက်ကြီးထွက်လာတဲ့ငားတွေလည်းရှိကြလို့အခုလိုမျိုးအဲတီကောင်လိုကောင်မျိုးဖြူဖြူလေးတွေရှိပါတယ်နော်သူ့ကိုအနီစာကိစုဆိုပြီးတော့မှခေါ်ပါတယ်အဲ့တော့ဘယ်ငားတွေထဲမှာပါလဲဆိုတော့ဒီမှာငားနာမည်တွေရေးထားပါတယ်နော်အဲသူကိုနာမည်တက်မယ်ဆိုရင်နံပါတ်1ကစာဘာစာဘာငားဆိုတာဒီငားကိုပြောတာပါအဲမြန်မာလူပြောရင်တော့ငါတလောက်ငားဖြစ်မလားမသိဘူးနော်စာဘာဆိုတဲ့ငားနံပါတ်2ကတော့ဤဝါရှိ
이와시 소라 지르면 아 보노 이와시 아마 또 저러 카츠오 소라가로 이제 반응 아마 응아의 시안에 비로 마 야다 토부도 그 응아오 로자 몽리로 바바리 로아타레 응아 로자 몽리 야보서에 카츠오 부시 소비로 딩아니 로다 보노 비엔 넘버 4야 저러 사케 소라로 예, 구디 뽕마 비아타레 셀몬 5 미얀마로 소이노 셀몬 5 묘사 뜨쿠 뭐 삐도 넘버 5가 이카 소이노 게모 뭐노 이카 나초가로 삼마 소이노 예 빈랭가 파운유로 피도 뭐노 삼마 달리리아로 쌍우야디 묘마 가사로 까오네 뭐 겐사람 야바리 제반리아로 디오사 삼마 야키 소비 겐사바레 나우쿠가로 아지 소렌가고 여러 링아 코네뮤 레마레 바라롬 호후 나도 사레 나리 레마 에 교카인두 이소 빈레가 빈레자리 레마 바레 엔니사 키츠가 키세이소 까빠 아피네 보노 쿠루묘 다레마 또디 다 아야다리 아하라리 소유비니 타이 사타우다고 원네마 아리마스 에니카 키츠가 키사이시다 교카인두 이오 타베루토 하게시 후쿠스 소로 후쿠와 바이 수 소로 바이 아오나고 하게시 소 빈빈탄탄 바이 아오메 그 사무엘마 미라인 아니카 키스오 살라미레 소인 디보 바레 나오 보노 빈레가 빈레자리 살라미인 블루 피메레 소로 하게시 빈탄네 후쿠스 바이 아오나 후쿠와 원 바이 수 소라 이타인 소레 칸지야니 라라 피르죠 후쿠스 빈빈탄탄 바이 아오메 비인 비엔탄의 바이오네 쇼쿠추도군이 나리마스 사세이덴님 십바메 에니사 키츠 쇼쿠추도구오 보시 수르타메니와 수기노 요나 호호데 다요시마 에노 나르마 디가시라가 에니사 키츠 엘강 사미인 바이 비엔탄의 아오메 두고 비엔탄 아오네 아사세이덴진로 코비로 두고 메피앙 가고니 조비로 그리고 두 번째 아, 가외 보도까지로 디마 넘버 1 신선한 사카나오 에라비 라사덴 아고 유이메 수구니 나이조고 도리 노조구 라다 유이메 라사다오 유이 글리자 캐친톡 신선 소라가 라사드 신선한 사카나오 에라비 라사드 나오 유이 수구니 처친 나이조고 도리노조구 처친 토메 맞지? 나만니까 니카 키츠와 메데 미에루 이마노 또아 똑강로와 묘 강리리 소로 미에루 오기사 데스 냐시네 미야레 도장 사카나니 니카 키츠가 스위테 이나이카 메데 카쿠닌 로메 냐시네 세메 ဘာဖြစ်လို့လဲမျက်စိနဲ့မြင်ရတဲ့အရွယ်ဖြစ်နေလို့ဒီအကောင်ကကပ္ပာကပ္ပာကောင်ကနံပါတ်3ကကျတော့အနီဆာခိစုကစကနာနုနိုင်ဇိုနီအီရုနိုင်ဇိုဆိုတာကကလီဇာကိုပြောတယ်1 byte ထဲမှာလို့ပြောချင်တာပေါ့နော်1 byte ကလီဇာမှာရှိတယ်စကနာနုနိုင်ဇိုကိုနာမရှုကုတဲ့တေကျိုရှိနိုင်ဒီမှာလည်းပဲနာမရှုကုနော်နာမတွေကတောက်လျှောက်တွေပြင်ရမှာဖြစ်တယ်နော်နာမရှုကုဆိုတော့အစိမ်းစားတဲ့အမျိုးတေကျိုမပေးဘူးပေါ့နော်အဲ့တော့ငါးကလီစာကိုအစိမ်းမပေးဘူးအစိမ်းမထုတ်ဘူးနော်ပြီးတော့နံပါတ်4မှာကျတော့ minus ni ju do ika အနုတ်20ဒီဂရီအောက်တဲ့ ni ju yo ji kan i jo 24နိုင်အထက်4တိုးရှိမှာလေးတိုးဆိုတော့ခဲပလိုက်တာပေါ့နော်ရေခဲကန်းထဲကိုထည့်လိုက်တာအနုတ်20ဒီဂရီအောက်ရှိတဲ့အထဲမှာ24နာရီအထက်ခဲပလိုက်မယ်မတဝလုကူဂျူတိုတဲ့အီပွန်အီဂျော60ဒီဂရီစင်တီဂရိတ်မှာ10မိနစ်အထက်မွတ်စကူကနာနာဂျူတိုအီဂျော်တဲ့ခါနေဆူဆူလို့အဲ့တော့60ဖြစ်ရင်ဖြစ်ဒါမှမဟုတ်လို့ရှိရင်80ဒီဂရီမှာ60နဲ့80ဒီဂရီမှာဆို60မှာဆိုရင်10မိနစ်အထက်ပေါ့အထက်အပူပေးနေဒီဂရီအခဲကန်းထဲမှာဆိုရင်တော့
-20 ဒီဂရီ နဲ့ စင်တီဂရိတ် မှာ 24 နာရီ အထက်ကို 24 နာရီ အထက် သာ ဒါမို့လို့ရှိရင် ခဲထားပါဘောနော်ခဲထားဆိုရင်တော့ကြာငါးထဲမှာပါတယ်အနီစကီဆူဆိုတဲ့ဒီကပါပိုးကိုထိန်းချုပ်ဖို့အတွက်ဆိုလို့ရှိရင်လက်ဆက်တဲ့ငါးကိုပဲရွေးချက်ချင်းကလီစာတွေကိုထုတ်နံပါတ်1ပြီးရင်မျက်စိနဲ့မြင်ရတဲ့အရွယ်ဖြစ်တဲ့အတွက်ကြောင့်မျက်စိနဲ့စစ်ဆေးငါးမှာပါတယ်ပြီးရင် ငါရဲ့နိုင်ဆိုးမှာဖြစ်တဲ့ကလီစာထဲမှာရှိတဲ့1/10မှာရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ကလီစာတွေကိုနာမနဲ့အစိမ့်လိုက်ကိုရင်ပွဲမထုတ်နဲ့မစားနဲ့ပေါ့ပြီးရင်ဒီပိုးကိုတည်သွားအောင်ဒီကပ်ပါပိုးတည်သွားအောင်ဆိုရင်ခဲရမယ်ဘယ်ဒီဂရီမှာလဲဆိုတော့ 20 ဒီဂရီ စင်တီဂရိတ် အောက်မှာ24နာရီအထက်ခဲထားမယ်အဲသူ့ကိုချက်ပြုတ်စားတောက်မယ်အပူပေးမယ်ဆိုလို့ရှိရင်လည်းပဲ 60 ဒီဂရီ စင်တီဂရိတ် မှာ 10 မိနစ် အထက် ဒါမှမဟုတ်ရင် 80 ဒီဂရီ စင်တီဂရိတ် အထက်အပူပေးမယ်ဆိုရင်တော့ဒီပိုးကိုထိန်းချုပ်တယ်ဒီဟာထိန်းချုပ်ပုံထိန်းချုပ်နည်းတွေကိုမှတ်သားဖို့ရပါတယ်အဲ့တော့ဂျူယိုခန်းလီ point တို့ဆိုပြီးတော့မှမေးလာမယ်အနီစာခိစုကိုဂျူယိုခန်းလီ point ထဲကဒီရေးထားတဲ့ထဲကဘယ်ဟာမှလဲလို့ဘယ်ဟာမှန်လဲလို့မေးလာမယ်ဆိုရင်ကိုကအမှန်မှန်ကိုဟိုရွေးတယ်လို့ထင်ပါတယ် あの、ニガキスボーがえ、サレルゴハゲシフクツノシクチュドグをピセレ。バイターナレアサセイテムをピセレ。え、トゥマベガーリマバレソロサバイワシカツオサケイカチャマアジナドゾロサテピンボンガチャンガーリマレパオマボノ。ルシレ。え、トゥを転調めするとしん、ララササガを言うぞ。ラサダ新鮮な サカナをエラビスグニナイゾーを取り除きチェチンクリザーレをパウトルンピ。ナマネカメデミエルオギサ、ミャシネミヤレアユエ。アロアニカキスーソレカパボはミャシネミヤレ。だろうガーリマカパラメソインメデカクネンロメメ。ミャロネシバ。のアニカアニサキスーは え、魚の内臓にいます。その外へクリーザーでもしれ、1バイトでもしれ、じゃもろクリーザーをあせいもさばね。内臓をなま食で提供しない。え、とこと捞めそうよの、消えめそうよ、-20 度、20°、あの20°、アウマ24なに、あて、24時間以上。たまも測さめそうよの、6度で1分以上。 60 ဒီဂရီ အပူမှာ 10 မိနစ် အထက်ကိုအပူပေးမိုရှိကွာဒိုမဟို 90 ဒီဂရီ အထက်အပူပေးမယ်ဒါဆိုရင်အနီစောက်ခီစုကိုထိန်းချုပ်နိုင်မယ်စီမံထိန်းချုပ်နိုင်မယ်ဆိုတော့နီလန်းနဲ့ထိန်းချုပ်နိုင်လိမ့်မယ်လို့ပြောပါတယ်เนาะဒါဆိုလို့ရှိရင်ခုနကအခြားတော့စီမံထိန်းချုပ်အမိအချက်များဆိုတဲ့အဲခေါင်းစဉ်အောက်မှာ ဘက်တီးရီးယားပိုးတွေကိုစီမံထိန်းချုပ်တာရဲ့အခြားသောအခြားအားတွေကိုစီမံထိန်းချုပ်တယ်ဘက်တီးရီးယားပိုးတွေအောက်မှာတော့ကြက်ဥပင်လယ်စာအမဲအသည်ဝက်အသည်တခြားဟာတွေနေရာမှာတော့အခြားသောအစာတောက်နဲ့မဆိုင်တဲ့ပစ္စည်းတွေစားစားတယ်မှာပါလာတတ်တယ်အဲ့ဒါတွေကတော့ခိုးရှိစုဆိုတဲ့အမားတွေဒါမှမဟုတ်လို့ရှင်းလဲနန်းရှိစုဆိုတဲ့အပျော့တွေအဲ့တော့ခိုးရှိစုနန်းရှိစုဤပုစုတွေအပြင်ဧည့်သည်ရဲ့ စိတ်ကိုညှဉ်းနှံသွားစေနိုင်တဲ့ပိုးကောင်တွေပါရှိတယ်ပေါ့နော်အဲ့အကောင်တွေကိုကြားလို့ရှိရင်တော့ခိုးရှိစုနန်းရှိစုလို့မခေါ်တော့ဘဲနဲ့ဖူကိုင်းလို့ခေါ်တယ်ပေါ့နော်ဖူကိုင်းဆိုတာစိတ်ကိုညှဉ်းနှံသွားစေတဲ့ဤပုစုအခြားသောပစ္စည်းတွေဆိုပြီးတော့မှာခေါ်လူရဲ့စိတ်ကိုညှဉ်းနှံစေတဲ့ဟာဆိုပြီးတော့မှာဒီနေရာမှာနံပါတ် 3အနေနဲ့တစ်ခုထပ်ပါတယ်အဲတခြားရေးကြီးတဲ့စီမံထိန
ခြားသောအရေးကြီးတဲ့စီမံထိန်းချုပ်ခြင်းအချက်များဆိုတဲ့စုနုထနိုဂျူယိုနာခန်ဒီပွိုင်းတို့တွေကိုလေ့လာပြပြီးအဲ့တော့နောက်ဆုံးဆမ်မနာနံပါတ်27မှာရှိတဲ့ AC ခန်ဒီနို
ရှိတော့ခုကျမရင်းနဲ့ညညစီမံထားတဲ့ဟာတွေကိုမှတ်တမ်းတင်မယ်ရေးသွင်းထားမယ်ပေါ့နော်ကျမရင်းနဲ့ညညစီမံမှုတွေကိုယုံတွင်မှတ်တမ်းနေလုပ်ထားမယ်ဘာကြောင့်ယုံတွင်မှတ်တမ်းနေလုပ်တယ်လဲဆိုတော့အေးစိခန်းဒီတဲ့ခကုနိရှိတာခို့တူဝါခီလိုကူနိနိုကိုစတေအိုကီမရှောခီလိုကူနိနိုကိုစုခို့တူတဲ့အေးစိခန်းဒီကထာဒါရှိကူအကိုနာဝရဲတဲရူတဲ့いるခို့တူကခကုနိတေကီမစနော်ကျမနဲ့ညီညောစီမံခန့်ခွဲနေတဲ့ဟာတွေကိုကိုကနေတိုင်းတော့လုပ်နေပြီမလို့ဘာမှနှက်မှတ်ရမှာမရှိဘူးဆိုရင်ဘာဒီလုတ်ထားတယ်ဘယ်တော့ကဘာဖြစ်တယ်ဆိုတော့ဘာမှမရှိလာနိုင်ဒါကြောင့်မို့လို့ခီရိုကုနိုကိုရှိခီရိုကုနိုကိုစုနော်မတ်တမ်းမှတ်ရတွေကိုထားထားမယ်လုတ်ထားခြင်းအပြင်အေးစိခန့်တွေကိုသာသာချီကုအိုကိုနာဝရဲတဲ့လူခို့တူခကုနင်းတဲ့ကီလိုမှန်မှန်ကန်ကန်လိုင်းနာဆောင်ရွက်နေတယ်ဆိုတဲ့ဟာကိုစမ်းစစ်လို့ရမယ်စုကီနိုယိုနာခိုးကားကနေမှဆိုဒီအောက်ပါတီအချက်တွေလည်းပဲအကျိုးရှိနိုင်တယ်ပေါ့နော်အဲမတ်တမရထားခြင်းအပြင်မှန်မှန်ကန်ကန်လှုပ်ဆောင်နေတယ်ဆိုတဲ့ဟာကိုလည်းပဲစစ်ဆေးနိုင်တယ်လို့ဒီအချက်တွေကိုလည်းအောက်ပါအချက်တွေကိုလည်းပဲအကျိုးရှိနိုင်တယ်နော်နံပါတ်1ကကြတော့အေးစိခန်းလီနိုပွိုင်းတူကမဲခကုနီနာရီမဆူဆိုရှိတဲ့ရှုကူချူဒိုကုနိုယိုဘိုနီစနာဂါရီမဆူအဲ့တော့ကျမိုင်နဲ့ညီညွတ်အောင်စီမံခန့်ခွဲတဲ့ point တွေကိုမဲခကုနီနာရီမဆူဆိုရှင်းရှင်းလင်းလင်းတိချာချာသိရှိထားတယ်အဲ့ဒီကဘယ်ရနဲ့ဆက်ဆက်ဒါတွေကိုတိချာသိနေတဲ့အတွက်ကြောင့်အစာစိတ်တင်ခြင်းတွေကိုလည်းပဲကာကွယ်ရကြောက်တယ်အဲ့တော့ဒီမှာကတိချာသိနေပြီးတော့အစာစိတ်တင်တာကိုလည်းပဲကာကွယ်ရရောက်တယ်နံပါတ်1မှာကြတော့မွန်တိုင်းကဟာစီရှာတာပြဿနာတစ်ခုဖြစ်ရင်အေးစိခန်းဒီကိုတက်ခိဆက်စူနီအိုကိုနာတေအီတာခိုတိုနိုရှိုကိုနံပါတ်1ကတက်တည်အနေနဲ့ထားလို့ရတယ်ကျွန်တော်တို့ဆိုင်ရတော့ဒီလိုလုပ်နေပါတယ်ကျွန်တော်တို့တွေကတော့ကျမိုင်နဲ့ညီညွတ်အောင်ဒီလိုစီမံခန့်ခွဲနေပါတယ်ဆိုတော့တက်တည်ထုတ်ပြလို့ရတယ်မတ်တမ်းမတ်ရာအနေနဲ့တစ်ခုခုပြဿနာတက်လာရင်ရှိုကိုနီနာဒီမဆူမတ်တမ်းမတ်ရာအနေနဲ့တက်တည်အနေနဲ့မတ်တမ်းမတ်ရာတွေကိုပြလို့ရတယ်နံပါတ်2ကကြတော့အစာစိတ်တင်ခြင်းကာကွယ်မှုအတွက်ကိုကာကွယ်ရဖို့လည်းရောက်တယ်။နော်ဒီအေးစိတ်ခန်းဒီမတ်တမတ်ရာတွေနဲ့ထားထားတဲ့အတွက်ကြောင့်တေချာချာဘာတွေကိုထိန်းချိုးရမလဲဆိုတော့တေချာတည်နေတဲ့အတွက်ကြောင့်ကာကွယ်ပြီးသားလည်းဖြစ်သွားတယ်။နံပါတ်1ပြဿနာတစ်ခုဖြစ်လာရင်တောင်းမဲ့ဒီလိုမတ်တမတ်ရာတွေကအထောက်ထားဖြစ်စေတယ်။တက်တေတစ်ခုဖြစ်စေရှိုးကိုတို့နာလီမဆူ။နံပါတ်3ကတော့保険証やお客様に対して保険証ဆိုတော့ကျမ်းမာရေးဌာနပေါ့お客様に対してぞကိုယ့်ရဲ့ customer တွေကိုယ့်ရဲ့တွေကျမ်းမာရေးဌာနနေကိုယ်နဲ့ပြဿနာဖြစ်တယ်ဒါမှမဟုတ်ကိုယ်စစ်ဆေးမယ်ဆိုရင်ဂျီဘွန်းတို့အိုမီဆဲကအေးစိတ်ခန်းတွေကိုတက်ကဆစနီကိုနာတဲ့ရူခိုတိုကိုအီကနာဂျီရှင်းကိုမို့တဲ့ဆစ်စမိတ်တက်ကီမဆူတော့ကျမ်းမာရေးဌာနရဲ့ဧည့်သည်တွေကိုလည်းပဲကျွန်တော်တို့ရဲ့ဆိုင်ကတော့ကျမ်းမာရေးနဲ့ညီညွတ်စီမံထိန်းချုပ်ခြင်းမှာတက်ကီဆက်စုဆိုတော့မှန်မှန်ကန်ကန်အိုကနာတဲ့ရူခိုတိုကြည်ရှင်းမှုတဲ့ဆက်စမိတ်တဲ့ကီရုစ်အဲတော့ယုံကြည်မှုအပြည့်နဲ့ကိုယ့်ရဲ့တည်းကျမ်းမာရေးဌာနကိုလည်းပဲကိုယ့်ဘက်ကနေပြီးတော့မှတင်ပြနိုင်တယ်ပေါ့ယုံကြည်မှုအပြည့်နဲ့ကျွန်တော်တို့ကလုပ်နေပါတယ်ဆိုပြီးတော့မှကိုယ့်ကိုယ်ကိုယုံကြည်ကြည်နဲ့ပြောပြပေးနိုင်တယ်နံပါတ်1ကတည်ချာချာတည်နေပြီးတော့ကာကွယ်ပြီးသားဖြစ်သွားတယ်နံပါတ်2ကပြဿနာဖြစ်လာရင်တောင်မတမ်းမရာတွေကတက်တေအနေနဲ့ထုတ်ပြလို့ရတယ်။နံပါတ်3ကကျွန်တော်တို့ဆိုင်ကတော့တည်တည်ချာချာကိုမှเนาะဒီ line စီကံခြင်းနဲ့အညီကျမိုင်နဲ့ညီညွတ်စီမံခန့်ခွဲနေပါတယ်ဆိုတဲ့ဟာကိုယုံယုံကြည်ကြည်နဲ့ယုံကြည်ချက်အပြည့်နဲ့ကိုယ့်ဧည့်သည်တွေကျမိုင်ဌာနကိုပြောလို့ရမယ်။နံပါတ်4ကတော့ဂျိုးမှုနိုခိုင်ဇန်တင်ကမစ်မီယက်တဲ့ခီမတ်စ်ပြောမှုဆိုတော့အခုလုပ်ငန်းပေါ့စားတောက်ဆိုင်လုပ်ငန်းမှာကိုယ်လုပ်ငန်းကိုပူကောင်းအောင်ခိုင်စင်းလုပ်တယ်ဆိုတော့ပူကောင်းအောင်လုပ်တာပေါ့နော်ပူကောင်းအောင်ပြင်ဆင်တယ်ဒီမှာလိုအပ်ချက်တွေကိုအဲ့ဒီမှာမြင်လာရမယ်ပေါ့ကိုယ်လုပ်ငန်းပူပြီးတော့မှပွင့်ပြိုးတိုးတဲ့ပူကောင်းမှုတွေကိုပြင်ဆင်ရမယ့်ဟာတွေကိုမြင်လာရမယ်ခိုင်စင်းတန်ဆိုတော့ပြင်ဆင်ရမယ့်ပူကောင်းအောင်ပြင်ရမယ့်အမှတ်ပြင်ရမယ့်အချက်တွေပေါ့ပူကောင်းအောင်ပြင်ရမယ့်အချက်တွေကိုက
ချက်တွေကိုမြင်လာမယ်အသက်တွေဖြစ်မယ်ယုံကြည်ကြည်ယုံကြည်ယုံကြည်ယုံကြည်ရမယ်ကျွန်မနဲ့ညီညွတ်စီမံခံခွင့်ချက်မှတ်တမ်းတွေထားရှိခြင်းအပြင်ဒီချက်၄ချက်ကအကျိုးကျေးဇူးတွေရနိုင်ပါတယ်ဆိုတာကိုစာမျက်နှာနံပါတ်27နောက်ဆုံးကန်အနေနဲ့လေ့လာပြီးဖြစ်ပါတယ်အဲ့တော့မှတ်တမ်းရာတွေကိုဘယ်လိုမှတ်တမ်းတင်ရေးမှတ်ထားလဲဆိုတဲ့ဥစ္စာကိုအဲနမူနာပေါ့အဲ reference လုပ်လို့ရအောင်ဆိုပြီးတော့မှာပုံနှိပ်စာအုပ်ထဲတွေမှာလည်းဖော်ပြထားရှိပါတယ်အဲ့ဒါကိုတွက်ကြည့်ကြည့်အောင်ပါအဲပုံနှိပ်စာအုပ်ကအဲ3963ဆိုပြီးတော့မှာ number 3ပေါ့နော်3963ဆိုပြီးတော့မှာရေးထားတဲ့ဒါလေးကိုကြည့်မယ်ဆိုရင်一般飲食店に置ける衛生管理計画サドサインねサインね邪魔にね匂いを示満管理陣示満示満ボ計画ဆိုတော့プランボเนาะ参考လို့လို့ရအောင်သူတို့နမူနာ reference လို့လို့ရအောင်ဖော်ပြပေးထားတယ်အဲ့တော့ဒီနေရာမှာ一般衛生管理の point と邪魔にね匂いを示満管理တဲ့အမှတ်ပေါ့အမှတ်ချက်အချက်တွေကတော့တဲ့နံပါတ်1ခန်းဆိုင်ရောဥကဲရူဥကဲရီတဲ့နော်ခကုနေခန်းဆိုင်ရောဥကဲရီတဲ့နော်ခကုနေဆိုပြီးတော့မှရှိတယ်အဲ sorry နော်ကန်ဆိုင်ရောဥကဲရီတဲ့နော်ခကုနေကုန်ညာတွေကိုလက်ခံတဲ့အချိန်မှာစစ်ဆေးမယ်ရပါလဲဆိုဤသူပဲချိန်လဲတုံတို့ယိုနီဘလို့ပုံစံနဲ့မွန်တိုင်းကအတတ်တုတ်ကီအပြဒနာအတခုခုရှိရင်ဆိုရင်မမတ်ချက်တည်ရေးမယ်ပေါ့ဂန်ဆိုင်လျောနိုနိုညူဂျီဆိုလက်ကန်နဲ့လာပြီးတဲ့ချိန်မှာဆွနိုတာဘလို့ဘလို့ဘလို့ပေါ့နော်ဒီမှာရေးမယ်နံပါတ်1နံပါတ်2ကကြတော့အရှိစနိုင်ဥန်ဒိုဆိုတော့ဥန်ဒိုအဤဂရဒါရီအေခေခန်နေရဲ့အပူချိန်ကိုစစ်တယ်အဲ့တော့ဘယ်ချိန်မှာအအလုံးမစားခင်အလုံးလုံးနေတဲ့အချိန်အလုံးပြီးသွားတဲ့အချိန်မှာစစ်တယ်ဒွန်နိုယိုနီဘယ်လိုစစ်လဲဗမွန်တိုင်းကအတတ်တို့ပြဿနာတစ်ခုဖြစ်ရင်နံပါတ်3မှာကြတော့အဲခိုးစာအော်စန်ညီဂျီအော်စန်ဆိုတော့အဲထီတွေးပြီးတော့မှညဉ့်ညမ်းသွားစီနေတယ်ပြီးလို့ရှိရင်တဆင့်ခံပြီးတော့မှဖြစ်တာကာကွယ်မယ်အဲ့ဒါကဘယ်အချိန်မှာလဲဆိုတော့အလုံးမစားခင်လုံးနေတဲ့အချိန်အလုံးပြီးသွားတဲ့အချိန်ဘယ်လိုစစ်တယ်အဲနံပါတ်3နှစ်မှာကြတော့အခီကူတွေနော်ပစ္စည်းပစ္စည်းအားတွေကိုစေကြောတယ်နော်အဲဆန်ကြောရှိုးတို့ကိုပို့တတ်တယ်ပြီးရင်ဆောက်ကင်းဆိုတော့ပို့တတ်စီဖြန်းတယ်ဟိုပို့တတ်စီဖြန်းတယ်ပို့တတ်တယ်ပေါ့အဲ့ဒါကအဲဘယ်အချိန်မှာလုတ်တယ်ဘယ်လိုလုတ်လဲမွန်တိုင်းဖြစ်လိုက်ဘယ်လိုလဲကျန်းဆိုင်လျုံတို့နိုးညူကြီးပေါ့နော်ပစ္စည်းတွေကိုအဲကုန်ညံပစ္စည်းတွေကိုယူလာတဲ့အချိန်မှာနံပါတ်3နှစ်မှာနံပါတ်3မှာကျတော့အင်တာစေးတယ်ထိုးရတဲ့နိုးဆန်ကြောရှိုးတို့ကပိုတစီဖြန်းမှုဖြန်းနေဘယ်အချိန်မှာလုတ်လဲအတူတူပဲเนาะအဲနံပါတ်၄တက်မှာကြတော့ဂျူဂျိုရင်တို့ခန်ကိုခန်းလီကျမကြီးနဲ့အဲကျမဝန်ထမ်းတွေရဲ့ကျမကြီးဆောင်းရှောက်တဲ့ဟာတွေအဲသူတို့ရဲ့အနေဒါတွေဒါတွေလည်းအရင်တင်ငန်းစာတွေမှာတင်ခဲ့တဲ့အကြောင်းအရာတွေကိုပဲဇာတ်ရဲထည့်လိုက်တာပါအဲတော့အဲစာကိုကိုကအကုန်လုံးပြန်မကြည့်ကျင်တောင်းမယ်ဒီဇာတ်လေးကိုကြည့်လိုက်တာနဲ့တင်အဲလုပ်ငန်းတစ်ခုရဲ့အဲလက်ပတ်ထိန်းချုပ်နေတဲ့ဟာတွေကိုဒီတခုကိုဒီမှာရေးသားမယ်ဆိုတော့တည်ထားရင်အဲမိဘကြောင့်တည်းမှာစောက်နံတူမှာဟင်းပွဲတွေကိုပြင်ဆင်ချက်ပြုတ်တဲ့အချိန်မှာလိုအပ်တဲ့ခန်းလီပေါ့စီမံခန့်ခွဲမှုတွေကိုသဘောပေါက်နိုင်မယ်လို့ထင်ပါတယ်။၄နှစ်မှာကျတော့တဲ့အရိုင်းကြီးရှိလေးစေပုံစေနီအဲလေးစေတဲ့နေရာမှာထိုးဤတဲ့နိုးကိုအင်တာတက်ပြီးတဲ့နောက်ချိုးဒီအဲရှိစစ်စုနော်ဟင်းဒီအဲနီဟိုင်ရူမာဆိုတော့မိဘကြောင့်လည်းဝင်နေမဝင်ခင်ပေါ့မိုဒီစကဲဆိုတော့ပြင်ဆင်တဲ့အချိန်မလုပ်ခင်စာကယိုနိုင်ယိုဟန်ကိုဂျီအလုံးလုံးလုံးတဲ့လုပ်ငန်းပေါ့လုပ်ငန်းလိုအပ်မဲ့လုပ်ငန်းပုံစံတွေအကြောင်းအရာတွေပြောင်းသွားတဲ့အချိန်နာမနီကူရအစိမ့်နေ၅စိမ့်၅စိမ့်၅စိမ့်တွေကိုကင်တွဲတဲ့နောက်မှာပြီးရင်ဒီကင်းကိုပြီးရင်ပတ်စံတွေကိုခင်းစန်းတွေကိုဇာဝတ္တအတော်ပတ်စံတွေကိုကင်တွဲပြီးတဲ့နောက်မှာအဲပြီးရင်ဆေးဆိုးကိုနာတာတန်ရှင်းလုပ်ပြီးတဲ့အချိန်ဆိုလို့ထားဆိုပြီးတော့မှဒီလိုမျိုးကျမရင်းနဲ့ညီညွတ်အောင်စီမံထိန်းချုပ်တဲ့ခန်းလီပွိုင်းတို့ဆိုပြီးတော့မှကောင်းစင်ပေးထားပြီးတော့ဒီအချက်၄ချက်ကို
ဆန်းစစ်တယ်ပေါ့နဲ့ HACCP ဒါမို့လို့ရှင်စားတော့ဆိုင်တကူကကျမိုင်းနဲ့ညီညောဒီလိုမျိုးစီမံထားပါတယ်အဲဒီအောက်မှာတော့သူရဲ့အဲနမူနာရေးသွင်းထားတဲ့ပုံစံပေါ့နော်ဒါကတော့နမူနာရေးသွင်းထားတဲ့ပုံစံကုန်ကျန်းပစ္စည်းရောက်လာတဲ့ကန်ဆိုင်လျိုရောက်လာတဲ့အချိန်မှာစစ်တဲ့ဘယ်အချိန်မှာစစ်လဲဆိုရင်ဆန်ဆိုင်လျိုနိုနိုညူဂျီနိုနိုညူဂျီဆိုတော့ချင်းလက်ခံချိန်မှာစစ်လိုက်တယ်အဲ့မှာဒိုနိုယိုနီဆိုတော့ဘယ်လိုဖြစ်နေလဲဆိုတော့အပြင်ဘယ်လိုပုံစံမျိုးစစ်လဲပေါ့ဒိုနိုယိုနီစစ်လဲဆိုတော့ဂိုင်းတန်နီအိုကြီးအနံ့နော်ဒါတော့ဟိုးဟိုဆိုနော်ဂျိုတိုင်နော်ထုတ်ပိုးထားတဲ့ပုံစံရှိုးရှိဆိုတော့ label တွေကဘယ်လိုဖြစ်နေလဲဒိတ်အောင်နေလားအဲတူလောင်ရမယ့်ပုံစံတွေကဘယ်လိုရေးထားလဲဘယ်လိုတူလောင်ရမယ့်လို့သတ်မှတ်ထားပြီးဘယ်လိုတူလောင်ထားလဲပေါ့အဲပြီးရင်ပြဿနာဖြစ်ရင်အခြေအနေက hamping ပြန်လုပ်မယ်ပစ္စည်းပြန်ပို့မယ်ဒါမှပစ္စည်းပြန်လဲခိုင်းမယ်ဆိုတော့အဲကိုယ့်ရဲ့ခံလီလုပ်တဲ့ပုံစံတွေကိုဒီထဲမှာကိုကရေးထားမယ်ဥပမာကိုကစစ်လိုက်တာဒါတွေကိုစစ်ထားပါတယ်မွန်တန်အာတတုခီမှာဘာဖြစ်သွားလဲဆိုတော့ခိုးကန်လဲခိုင်းထားပါတယ်ဗောနော်ဒီလိုဝိုင်းထားပေးလိုက်လို့ရတာဥပမာအဲပြီးရင်အပူချိန်ကိုစစ်တယ်အပူချိန်ကဘယ်ချိန်မှာစစ်လဲဆိုတော့ရေကတိတာတို့အေးကန်အခန်းတွေကိုစစ်တာကအလုံးမစခင်နော်အလုံးမစခင်မှာစစ်တယ်ဆိုပြီးတော့မှတွေ့ရတာဘယ်လိုစစ်လဲတူနိုယိုနီဆိုတော့ဝန်ဒိုကေဆိုတော့အပူချိန်တိုင်းကရိယာနဲ့ဒီကရစ်တာရဲ့အပူချိန်ကိုစစ်တယ်အဲ့တော့လေးစိုးကိုဆိုရင်စာထဲမှာမှတ်အမှားက30ဒီဂရီအီကဒီကရစ်တာဆိုရင်30ဒီဂရီအောက်မှာရှိရမယ်30ဒီဂရီနဲ့အောက်ပေါ့ပြီးရင်အေးကန်းဆိုလို့ရှိရင်အနုတ်15ဒီဂရီနဲ့အောက်ရှိလားမရှိဘူးလားဆိုတော့စစ်တယ်အဲ့တော့တခုအခက်အခဲပြဿနာဖြစ်တယ်ဆိုရင်မွန်တိုင်းကအတဘာကြီးဖြစ်လာရင်အီဂျိုနိုကင်းကိုခတ်ကုန်တယ်ပါရီမားပါဆိုရဲအပူချိန်ကြီးပြောင်းကုန်တာလားတခုခုပေါ့နော်အထဲတွေကကြီးကလေးအကြီးပြောင်းနေတာလားဆိုရင်အီဂျိုးတွေဖြစ်သွားတဲ့အားတွေကိုခခုနေလောက်တယ်စက်တေဝန်တို့ဆိုင်ချောစဲအဲ့တော့ကိုပေးထားတဲ့အပူချိန်ကတတ်မှတ်ထားပေးတယ်ပေါ့နော်တစဒီမဟုတ်လို့လား -15 မဟုတ်လို့လားကိုပြန်ပြီးတော့မှပြန်ညှိမယ်ပေါ့ခိုးရှောအားလို့ပါဆိုပြက်သွားတယ်စက်တေပါပြက်သွားတယ်ဆိုလို့ရှိရင်လည်းပဲအပြင်ဖို့အတွက်ကိုအီတိုင်းဆိုတော့ပြုပြင်ရဲ့နေရာတွေကိုဆက်တွေ့အကြောင်းကြပါလာပြင်ပေးပါလို့ခေါ်ပေါ့နော်တော့ရှုကူဆိုင်တို့အဲဂျိုတိုင်နေတာတာအိုဂျီတဲ့အဲရှီယိုရှိနိုင်ဟုတ်လားစားတော့ကုန်ညာနေထည့်ထားတဲ့ဟာတွေရဲ့အခြေအနေကိုကြည့်ပြီးတော့မှမတော်မှုပေါ့မတာဝခါနဆူရှိတဲ့တဲ့ကိုအပူပေးပြီးတော့မှဒါမှမဟုတ်လို့ရှိရင်လည်းအပူပေးပေးပြီးတော့မှတက်ခင်အခန့်ပြီးတော့အဲပိုးတွေကူးဆက်မှုပေါ့ထိတွေ့ပြီးတော့မှကူးဆက်တယ်တဆင်ငံကူတဲ့ဟာဘယ်လိုအချိန်မှလုပ်လဲဆိုတော့စာပြုတ်ချူချက်ပြုတ်ပြင်ဆင်နေတဲ့အချိန်ဒီမှာစစ်တယ်ပေါ့နော်ချက်ပြုတ်ပြင်ဆင်နေတဲ့အချိန်မှာစစ်အဲဘယ်လိုမျိုးပုံစံနဲ့စစ်လဲဆိုတော့အဲရေကရစ်တာထဲမှာတူလောင်ထားတဲ့အချိန်မျိုးစစ်တယ်ပြီးရင်စင်နီတုံးဓာတ်ရီနဲ့အဲသူတို့ကိုခွဲခြားပြီးတော့မှတုံးတယ်ဆိုပြီးတော့မှစာထဲမှာတင်ထားတယ်အဲ့တော့ဒီ reference စာရစာရီဒီစံကိုဒီကြောင်းရတယ်ဒီတကယ်လက်တွေ့နဲ့ဆောင်းမိုးကမှာစာအုပ်ကြီးတို့လုံးမဖတ်ဖဲနဲ့ဒီဟာလေးတွေကိုဒီစာရွက်၂ရွက်၃ရွက်ကိုကြည့်လိုက်တာနဲ့တင်အခုအေးစိတ်ခန်းလီဆိုတော့ကျမိုင်နေညညစီမံခြင်းစာအုပ်ထဲမှာရေးထားတဲ့ကြောင်းရတွေကခြုံငုံပြီးတော့မှဒီမှာတပြိုင်တည်းလေ့လာလို့ရပါတယ်။နောက်အဲ့တော့ဓာတ်တွေစနီတုံးတွေကိုခွဲခြားသုံးမယ်သုံးပြီးလို့ရှိရင်ဆေးမယ်ပိုတက်မယ်ဆိုပြီးတော့မှဒီမှာရေးထားပါတယ်။ပြန်တခုပြဿနာဖြစ်လာလို့ရှိရင်ဆန်ဆိုင်တဲ့ဆက်ပြရည်နဲ့ပြန်ထပ်ဆေးမယ်ပိုတက်မယ်ပေါ့နော်။နောက်ကြတော့အဲခီကူတွေပစ္စည်းကိရိယာတွေကိုဆေးမယ်ပိုတက်စီပြန်မယ်ပိုတက်မယ်။အဲ့တော့ဘယ်လိုအချိန်မှလုပ်လဲဆိုတော့အလုပ်လုပ်နေတဲ့အချိန်မှပဲလုပ်တယ်။ဘာဖြစ်လို့လဲဆိုတော့သုံးပြင်းတစ်ခါတည်းသုံးတဲ့အချိန်တိုင်းစုတော်ရှီယိုနိုစုတော်သုံးချက်အချိန်တိုင်းအချိန်တိုင်းတစ်ခါသုံးပြီးတိုင်းသုံးပြီးတိုင်းစင်နီတော့ဟုတ်ချိုနာတော့နော်ခီဂူရူရီနော်ဆန်ဂျောရှိစကင်ဆိုတော့ဆေးမယ်ပိုတက်မယ်တခုပြန်တာဖြစ်လာရင်ဘာလို့မပြန်ဆေးမှာပေါ့ဝေးမယ်ပိုပြန်တက်မယ်ဆိုပြီးတော့မှရှိရပြီးရင်အင်တာဆေးတယ်အဲတို့ရဲနော်ဆန်ဂျောရှိုတုကူတို့ရဲဆန်ဂျောဘယ်ချိန်မှာလုပ်မလဲဆိုတော့လုပ်ငန်းမစခင်မှာအင်တာတွေတန်ရှင်းလုပ်ထားမယ်ဘယ်လိုမျိုးဆေးမလဲဆိုတော့ဆေးအဲတို့အင်တာဆေးမယ်ပိုတက်အဲ
ဘုဒ္ဓချက်ပြန်တာကိုလုပ်မယ်ပြီးရင်သာရဏိဘန်းဇာဘန်းဇာဆိုတာဘိုးတိုင်းအင်္ဒာကြီးရဲ့ဟိုပင်ထိုင်တဲ့အဖို့အပြားလေးပေါ့နော်ပြီးရင်ဆိုရင်ပြီးရင်ရေပိုက်ကောင်းခလုတ်တွေပေါ့ပြီးရင်ဆွီဆန်လေးပါတိုဝါနိုဘူဆိုတော့တကားလက်ကင်တွေကိုနိုင်ဤဒီနိဆိုတော့တေတီချာချာပေါ့တော့ကယူဒီဇိုင်းလို့ခေါ်ခြင်းဖြစ်ပါတယ်เนาะနိုင်ဤဒီဆိုတော့ကြာကြာနန္ဒနဲပုတ္တစီဖြန်းလာလို့ပါလို့အခုကိုရိုနာဖြစ်နေတဲ့အချိန်ဒီမှာတော့ဒါတွေတေတီချာချာတွေလောက်ကြရပါတယ်သို့တော့မဖြစ်လဲပဲဒီအင်သားနေပြီးတော့ပူရိကူးနိုင်တဲ့အတွက်ကြောင့်ဒါတွေကိုတေတီချာလုံးပါအဲဒီကူပြဿနာတက်လာရင်ထပ်ဆေးမယ်ပေါ့ပြီးရင်ပုတ္တစီဖြန်းမယ်ပေါ့နောက်ကြတော့ကျမ်းမာရေးဝန်ထမ်းနေရဲ့ကျမ်းမာရေးပိုင်းအဲ့ဒါပဲချိန်မှလဲဆိုတော့လုံမစခင်လှုပ်လှုပ်နေတဲ့အချိန်မှလည်းဖြစ်တာပေါ့နော်ခေါင်းကိုက်လာတယ်လို့နေမကောင်းဖြစ်တယ်လို့ဒါမှမဟုတ်လည်းနေမကောင်းလို့မလာနိုင်ဘူးပေါ့ဘလို့ချိန်နေမှာဆိုရင်သူ့ရဲ့တိုက်ချော်ကျမ်းမာရေးချိန်နေလက်တွေမှာဖြစ်တဲ့ခီစုအာဖြစ်ရှိလားမရှိဘူးလားဆိုရင်အာဒီနာရှိဆိုပြီးဒီလိုဖတ်ပါရနော်အာဒီဆိုရှိတယ်နာရှိဆိုတာကိုတွဲရည်တာပေါ့နော်ဂျပန်ကအာဒီနာရှိပြီးရင်သူတို့ရဲ့ဝတ်စားထားတဲ့ဝတ်စားတွေနဲ့ပတ်သက်ပြီးတော့မှလည်းစစ်မယ်။အဲတော့စားတယ်မှာအကုန်လုံးပါပီတာဖြစ်ပါတယ်။ပြီးရင်ပြဿနာတစ်ခုဖြစ်လာလို့ရှိရင်ရှိုကာကီဂျိုတိုင်ကအရူပါယ်ချမ်းမိုင်မကောင်းဆိုလို့ရှိရင်ဘလို့မလောက်ခိုင်းနေပေါ့လက်မှာအနာတရားဖြစ်နေတယ်ဆိုရင်ဘန်ဆိုကိုဆိုတော့အနာကပလတ်စတာပလတ်စတာကပ်ပြီးတော့မှလက်ယူပုတ်ပြီးတော့မှအဲယူရဲတာစာပြောချက်ကူဝခိုကန်ဆူလို့ပေးွားတဲ့အဝစားတဲ့ဘာလေးဆိုလို့ရှိရင်လဲပြီးတော့မှလုံမယ်ပေါ့ဒီလိုမျိုးလုံနီးလုံဟန်တွေကိုထည့်ရေးတာပြောတယ်ဒီလိုမျိုးလုံနီးလုံဟန်တွေကဒါကတော့အဲနမူနာအနေနဲ့ရေးထားပြထားတာဖြစ်ပေမဲ့လို့လုပ်ငန်းဝင်တစ်ခုနဲ့တစ်ခုမှာအဲလှုပ်ရမယ်လှုပ်ဆောင်ပုံချင်းတူချင်းမှတူမယ်ပေါ့နော်အဲဆိုင်တစ်မျိုးနဲ့တစ်မျိုးမှလည်းပဲအခြေခံအဖြစ်တော့တူပေမဲ့လို့အဲတခြားတခြားထပ်ပူဆောင်တဲ့အချက်လက်တွေလည်းထည့်ထားရလည်းရှိနိုင်ပါတယ်အဲ့တော့ဆိုင်တစ်တလေးတွေမှာတော့ဒီလိုအကြောင်းအရာတွေကိုဟိုရေးထားမှတ်တမ်းတင်တာတွေမရှိပေမဲ့တကယ်တကယ်ဆိုင်ကြီးတွေမှာတော့ change တင်လို့ခေါ်တဲ့ဆိုင်ခွဲပေါင်းများများစွာဖွင့်ထားတဲ့ဆိုင်တွေမှာတော့ဒါမျိုးတွေလှုပ်ကြပါတယ်ဒါမှသာရင်ဒီဆိုင်တွေကကစတမာရဲ့ယုံကြည်မှုကိုရမယ်ကျန်းမာရေးဌာနနေပြီးလောက်စစ်စစ်လည်းပဲယုံကြည်ခြင်းနဲ့ကိုယ်ပြနိုင်မယ်လို့ခုနကပြောထားလို့ပြောเนาะနောက်ဆုံးတော့လက်ရည်စေးတာလက်ရည်စေးတာလည်းပဲလက်ရည်စေးပုံစီနီး reference မှာကြည့်လိုက်လို့ရှင်ရပြီဗီဒီယိုနဲ့လည်းပြထားပြပါဖြစ်တဲ့အတွက်ကြောင့်လက်ရည်အပဲချိန်မှာစေးလဲအိမ်သာတက်ပြီးတဲ့ချိန်မှာပါပါပါဘလို့စေးပါလဲဘယ်ချိန်မှာလဲဆိုတော့ဘလို့မျိုးပုံစံနဲ့လုပ်လဲပေါ့ဒိုနိုယိုနီဆိုတော့တဲဂျွန်တဲ့စတဂတ်တာတရားရယူကုနာအဲ့တော့အစဉ်အတိုင်းပဲလောက်ရမယ်လုပ်ငန်းစဉ်အတိုင်းလိုက်ပြီးတော့မှလက်ရည်စည်းခြင်းကိုလုပ်ပါတယ်မှန်မှန်ကန်ကန်လက်ရည်စည်းပါတယ်ပေါ့နော်ပြောထားတယ်အဲကေယူရဲ့ပြဿနာဖြစ်ရင်ထပ်စည်းတယ်ပေါ့စည်းမယ်ဆိုလို့ရှိရင်လည်းပဲတတ်မှတ်ထားတဲ့လက်စည်းရမယ်ပုံစံအတိုင်းပဲလက်ရည်စည်းပါတယ်ဒါတွေဒီအဲသူ့ရဲ့နမူနာတွေကပုံစံနေအဲနောက်တစ်ခုကကြတော့အရေးကြီးတဲ့စီမံခန့်ခွဲတဲ့အမှတ်တွေပေါ့။ရုပ်ဆိုင်လည်းအရေးကြီးတဲ့စီမံခန့်ခွဲတဲ့နေရာမှာအမျိုးအစားတွေ၊မီနူးတွေစစ်ဆေးတဲ့ပုံစံတွေ။နော်။အမျိုးအစားမီနူးဆိုတော့ဟင်းပွဲမျိုးမီတွေစစ်ဆေးတဲ့ပုံစံ။မမအမျိုးအစားကျတော့ဟီခနက်စုအပူမပေးတဲ့ဟာတွေ။နော်အီးအီးတွေပေးတဲ့ဆလာဒါလိုဟာမျိုး။နောက်ကျတော့အပူပေးရတဲ့ဟာမျိုးတွေ။ပြီးရင်အပူပေးပြီးတော့မှအဲနွေးပူပူနွေးနွေးအဲ့ခံရမယ့်ဟာတွေအပူပေးပြီးတော့မှအေးအေးခံပြီးတော့မှအဲပြန်အပူပေးရမယ့်ဟာမျိုးတွေပြီးရင်အပူပေးပြီးတော့မှအေးခံပြီးတော့မှလောက်ရမယ့်မီနူးတွေဆိုပြီးတော့မှတို့ဒီမှာထပ်ပြီးတော့မှအဲနောက်ထပ်၃မျိုးကြီးလောက်ထပ်ခွဲလိုက်တာပေါ့နော်အပူမပေးတာက၁မျိုးအပူပေးတာက၁မျိုးဆိုတော့၂မျိုးဖြစ်သွားတာပေါ့ပြီးရင်အပူပေးလိုက်အေးအေးခံလိုက်ကိုခရီးခါရှိလောက်တာမှာကအပူပေးထားတဲ့အတိုင်းအပူတိုင်းမဲ့အခန္ဓာတစ်မျိုးပြီးတော့အပူပေးပြီးတော့မှအေးခံပြီးတော့ပြီးမှအပူပြန်ပေးပြီးအခန္ဓာတစ်မျိုးအပူပေးပြီးတော့အေးခံပြီးတော့မှအခန္ဓာတစ်မျို
ဆိုပြီးတော့၃မျိုးရှိတဲ့ထဲမှာ၃မျိုးထဲမှာနံပါတ်၃ကို၃မျိုးထောက်ခွဲလိုက်တယ်။အဲ့တော့သူ့ကိုဖြည့်သွင်းတဲ့ပုံစံကကြတော့ဒီမှာကြည့်မယ်ဆိုရင်အပူမပြေးဘဲနဲ့တက်ခင်းရခံတဲ့ဟာတွေဆိုရင်ဆာရှိမီ၊ခီယာယကိုဒါတွေလည်းသင်္ကန်းစာထဲမှာပြပြသားဖြစ်ပါတယ်။အဲ့ဒါကိုလေးစိုးကိုယိုဒီထိုဒီတာရှိတာစုဂူနီတေကျိုဆိုလို့ရေကလေးတော်တွေထုတ်ပြီးတော့နဲ့ချက်ချင်းအဲ့ခံမယ်။ဒါမှသာလျှင်အပြင်အပူချိန်မှာပိုးတွေကပွားမလာဘူးမြင်မဲ့စံပိုက်ခဲရောက်သွားမှာ။နောက်တစ်မျိုးကကြတော့အပူပေးပြီးတော့မှတက်ခင်းအခန်းနဲ့ဟာလေအဲ့တော့ဟမ်ဘာဂူနော်ယာကီဆာကနာခါရာဂေဟမ်ဘာဂူယာကီဆာကနာ၅ခင်းခါရာဆိုကြက်တလုံးကျော်နော်ကျက်တကီနီဝန်ဒိုအိုခဲဆုကူရှင်နာခါရာအဲ့တော့အပူချိန်ုံလည်းပဲတက်ကီဆိုတော့ပုံမှန်လေးအတိုင်းပဲစစ်မယ်ပြီးရင်ဟီယေဆူယိုဆာအာဘူရာနိုဝန်ဒိုမီယပူချိန်စီပူချိန်ခါနေစုကြီးကအဲနော်အပူချက်တဲ့ကြာချင်းပြီးရင်နီကူဂျီရူဆိုတော့အသားတွေကနေစိမ့်ထွက်လာတဲ့အရည်ပေါ့နော်အသားအရည်လေးရဲ့အယောင်ကြည့်တယ်လို့လည်းစာထဲမှာတင်ထားတယ်ပြီးရင်ယာကီယာဂါရီဆိုတော့ကြော်လိုက်တယ်လို့ကင်လိုက်တဲ့နေရာမှာရတဲ့အနေထားပေါ့ယိုဆုနာတို့ခခုနင်းလုံးမယ်နော်သူ့ရဲ့အနေထားတွေကြည့်မယ်ပြီးရင်အပူပေးပြီးတော့မှအပူပေးတဲ့အတိုင်းအခန့်နဲ့ဟာပေါ့နော်ခါရာဂေရူဂိုဟန်တို့တက်တက်ကြီးနေသူတို့မျိုးဆိုရင်တော့အပူပေးပြီးလောရတာဆိုရင်အပူချိန်ကိုစစ်တယ်ပေါ့ပင်မီးပူချိန်ခုနအသေးစိတ်စစ်တယ်ဆိုရင်ဒီမှာမီးရဲ့အပူချိန်မီးရဲ့အပြင်အောက်စစ်တယ်စီရဲ့အပူချိန်ကိုစစ်တယ်ပြီးရင်အပူပေးတဲ့ကြာချိန်ကိုစစ်တယ်အသားရဲ့အယောင်ပြောင်းသွားတဲ့အရည်ထွက်လာတာကိုစစ်တယ်ကျက်သွားတဲ့နေထားလေးကိုစစ်တယ်ပေါ့ပြီးတော့တဲ့အပူပေးပြီးတော့မှအေးခံတယ်ပြီးမှပြန်အပူပေးပြီးတော့မှအခန္ဓာကခါလေးဆိုရဲဟင်းရဆူမီယာကန်နီအမြင့်မြင့်ဆန်းဆန်းအေးခံပါတဲ့ပြီးရင်ဆိုင်ခါနဲ့ဆူရှိယိုရှိကရီအကူနောက်ပြန်ပြီးအပူပေးတယ်ကောင်းရှိကရီဆိုတော့တေးတေးချာချာပြန်အပူပေးတယ်ဤစုရဲမိုးအွန်းတို့နိုခေစုအဲ့တော့ဘယ်ဟာပဲမဆိုအပူချင်းကိုတော့အဓိကထားတယ်ပေါ့ပြီးရင်အပူပေးပြီးတော့မှအေးတိုင်းပြန်ပြန်ပေးတယ်ဆိုတော့အာလူးတုတ်ပေါ့အာလူးကအပူပေးပြီးပြုတ်တယ်ပြီးမှအေးခံပြီးတော့မှသူ့ကိုပြန်တုတ်ထားတော့အာလူးဆာလာတာမျိုးဟင်းတွေကိုချက်ပါတယ်ပေါ့ဘယ်လိုဘယ်လိုလုပ်တယ်ဆိုပြီးတော့မှတ်တမ်းမှတ်ရာလေးနဲ့ထားတယ်အဲပြီးတော့ reference number 4မှာကြာတော့ဣပန်ရှုတ်တန်ယိုကေရူမာတဲ့အဲဘာလဲဆိုတော့ခန်းလီနိုជីရှိခီရိုကုဆိုမှတ်တမ်းမှတ်ရာလေးထားတယ်ဆိုတော့အခုလိုမျိုးမှတ်တမ်းနေနဲ့သူကထိမ့်သိမ့်ထားတယ်အဲ့တော့ဒီမှာမှတ်တမ်းတွေမှာကြည့်မယ်ဆိုလို့ရှိရင်အဲဘွန်းလူကြီးဆိုပြီးတော့မှအမျိုးအစားတွေတရနေရ3လေးရတွေဒီမှာရေးထားတယ်ပြီးရင်ဂန်းဆိုင်တွေခုနပြောတဲ့ခေါင်းစဉ်နံပါတ်1ကနေခေါင်းစဉ်နံပါတ်4အထိရဲ့ဟာတွေကိုရောက်လာရင်ပစ္စည်းတွေကကောင်းလားမကောင်းဘူးလားပေါ့နော်ဒီမှာကောင်းရင်ကောင်းတယ်ဝိုင်းပေါ့မကောင်းရင်မကောင်းလို့ဝိုင်းပေါ့ပြီးရင်ထိုးကြီးလေးရဲ့အနေထားတွေလည်းမကောင်းဆိုမကောင်းဘူးပြီးရင်ဒီဘက်မှာမချက်လေးတွေရေးတာဒီလိုပုံစံမျိုးနဲ့ထိန်ချုပ်တယ်ပေါ့နော်သူအခုဒီမှာရေးထားတာဆိုရင်အခုလိုမျိုးအဲ့တော့ဒီနေရာမှာအဲလေးလပိုင်းတရက်ပေါ့မနက်ဖက်မှာတဲ့ဒီမှာသူအားနေပြီးတော့မှဒီဘက်ကိုနေကြည့်အောင်ပါနော်အဲလေးလပိုင်းတရက်နေ့မှာအစာမှာခုံမုတ်ကြီးကိုဆိုတော့ဂျုံမုံတို့ဘူကူတို့ကဆိုတော့ဂျုံအိတ်ပေါ့ဂျုံရဲ့အိတ်ကလေးကပေါက်ပြဲသွားတယ်နော်ပေါက်ပြဲသွားတဲ့အတွက်ကြောင့်မို့လို့အဲခိုးကန်းစတာဆိုတော့လဲလိုက်တယ်ပေါ့ညဒီမှာလည်းပဲမကောင်းတဲ့အချက်ကတည်းရပါတယ်ဆိုရင်အဲတက်အာရိုင်းတို့ကြည့်ရှိဆိုလက်စီးရမယ်အဲတေချာလိုရမယ်လုပ်ငန်းစဉ်ကိုစစ်လိုက်တဲ့အချိန်မှာမပြည့်စုံဘူးမပြည့်စုံတဲ့အတွက်ကြောင့်မို့လို့လေးလပိုင်းနှစ်ရက်နေရဲ့နေခင်းဘက်မှာ A ကဆိုတော့ဝန်ထမ်း A နံပါတ် A ပေါ့နော်ထိုးရတဲ့နိုးကိုအိမ်သားထွက်လာပြီးတော့ထဲ့ကိုအာရဝနာခတ်တာသူစစ်လိုက်တဲ့အချိန်မှာလက်ရည်မစည်းထားဘူးဒါကြောင့်မို့လို့ဒီနေရာမှာဒီလိုဝိုင်းထားတယ်အဲဒီမှာလည်းပဲဒီရက်ဒီမှာကြတော့လေးလပိုင်း31ရက်17နာရီမှာလေးစိုးကုံတို့ဝန်တို့ဆိုတော့လေးစိုးကိုရဲ့ဝန်တို့ဆိုတော့ဒီမှာပေါ့နော်လေးစိုးကိုရဲ့ဝန်တို့က30ဒီဂရီဖြစ်နေတယ်ပေါ့နော်နေဝန်တို့ကထာကာကြီးဆိုတော့အပူချိန်ကတအားမြင့်တက်နေဆိုတော့သူ့ကို30ဒီဖြစ်အောင်ပြန်ဆက်တင်လုပ်လိုက်တယ်ပေါ့ပြီးရင်20ရက်နေ့အဲနီဂျူပွန်ကိုယူတို့ဤကတို့နာရူဆိုတော့လိုမျိုးမှတ်ချက်တွေရေးတယ်ပေါ့နော်။ညမလို့အဲဒီလိုမျိုးမှတ်တမ်းမှတ်ရာတွေနဲ့မှတ်ချက်တွေရေးရတဲ့ဆိုင်မျိုးမှာကိုကချက်ချင်းရောက်သွားတယ်ဆိုပေမဲ့လည်းမင်းအနေနဲ့
အဲဂျပန်ကကျွမ်းကျင်မှုကလည်းလူသေးတယ်လို့လုပ်ငန်းတွင်လည်းအဲသဘောတရားတွေနားလည်ပွားရဲဆိုလို့ရှိရင်တော့ဒီဆိုင်မှာကိုကအဲ chief coach ဆိုတော့ဟိုက master chef တွေဖြစ်လာမယ်အဲ site manager တွေဖြစ်လာမယ်သူဒီဂျီနိုကနေပြီးအစင်တက်လန်းလို့ဟိုရနိုင်ပါတယ်ဒီလိုမျိုးသဘောတရားတွေနားလည်သွားရင်ဆိုင်ဒီဇိုင်းကိုစီမံခန့်ခွဲလာနိုင်ပါလိမ့်မယ်အဲအခုဒီဥစ္စာဒီမှာကြတော့အဲဂျူယို point တို့တွေပေါ့ဂျူယို point တို့အရေးကြီးတယ်စီမံခန့်ခွဲရမယ့်အချက်တွေဆိုတော့အဲအပူမပေးဘဲနဲ့ချက်တာအပူပေးပြီးတော့မှချက်တာအပူပေးပြီးအေးခံပြီးတော့မှလုပ်တဲ့တဲ့မှာခုနကပြောလာတယ်အပူပေးပြီးအပူတိုင်းချက်တဲ့ခံတယ်အပူပေးပြီးတော့မှအပြန်အေးခံပြီးမှပြန်အပူပေးပြီးအေးခံတယ်အပူပေးပြီးတော့မှအေးခံပြီးမှအေးခံတယ်ဟာရဲ့အဲစစ်ထားတဲ့ပုံစံအဲ့ဒီတဲ့မှာမှအခုလိုမျိုးစစ်လိုက်တဲ့အချိန်မှာဒီမှာပြစ်ချက်ရှိတယ်ပေါ့ဒါလဲဆိုတော့အပူပေးပြီးတော့မှအပူတိုင်းအေးခံတယ်ကျင်းရပါဟမ်ဘာဂူယာဂီတိုရီခရာဂဲတွေထုတ်တဲ့အချိန်မှာတရက်နေ့မှာအမားရှိတယ်ပေါ့နော်အဲ့ဒါနံပါတ်၁ကပါဟမ်ဘာဂူနိုနိုင်ဘူးကဟမ်ဘာဂူဆိုတော့ဒီအမဲသားအသားရဲ့အသားချီထားတဲ့ဥစားလေးပေါ့မင်းချီခုံမှာပေါ့နော်အသားချီထားတဲ့အလုံးဟာအတွင်းထဲမှာကအာကာယီတိုအနီရောင်ဖြစ်နေတယ်ပေါ့ခရိမူကအတာဆိုတော့တဲမကြက်ဘူးဆိုပြီး claim ဖြစ်တယ်ပေါ့။နော်ဧည့်သည်ရဲ့ complaint တက်ခံရတယ်ပေါ့။ဆိုတာအရေးထားတယ်။အဲချိုးရီရှိတာဘီနီဆိုတော့ချက်တဲ့ဘီနီခကူနီရှိတာတို့ကိုတော့အဲဟင်းချက်တဲ့အမန်ကိုဘီဆိုတဲ့ပုဂ္ဂိုလ်ကိုလမ်းပြီးတော့မှမေးမြန်းလိုက်တဲ့အချိန်မှာအီဆိုဤတဲ့အီတနိုတဲ့ဆိုအမြန်မြန်လှုပ်လိုက်တာမို့လို့တဲ့။အွန်တို့ခကူနီဆိုတော့အပူချိန်ကိုတေချာမစစ်လိုက်ရဘူးပေါ့။ဆိုပြီးတော့မှသူကပြန်ရေးထားတယ်။အဲ့တော့အွန်တို့ခကူနီကိုတက်တဲ့ကိုရှိကြည့်温度確認の徹底を指示するとアプーシップのリヘニアリでアプーを設置部とこうてて茶茶徹底そうだま別も壊れるとこう指示するとあオーダー投入ってて茶7パーそうびろまオーダー投ったばれそうびろ tu ye di မကောင်းမှုဆိုတဲ့မတ်ချက်ကနောက်မှာမကောင်းအချင်းအကြောင်းရင်းနေねဘလို့ပြန်လုတ်ထားပါတယ်ဆိုတော့ခိုင်ဇန်လို့ခေါ်တာဗောနော်နောက်ခါမဖြစ်အောင်အမားပြင်ဆင်ဖို့အတွက်ကိုပြုပြင်ပြောင်းလဲရမယ်ပြုပြင်ပြောင်းလဲခြင်းဆိုင်နဲ့ပြုပြင်ပြောင်းလဲနီးကိုပါသူတို့ကထည့်ရတယ်ပေါ့ဒါကြောင့်ဂျပန်နိုင်ငံမှာအလိုလုပ်မယ်ဆိုရင်ဖြစ်တယ်ဖြစ်ပြီးသွားလို့ရှိရင်ဘာကြောင့်ဖြစ်တယ်လဲဆိုတဲ့ဟာကိုစမ်းစစ်တယ်စမ်းစစ်ပြီးရင်နောက်ခါမဖြစ်အောင်ဆိုတဲ့ခိုင်ဇန်ဆိုတဲ့ပြုပြင်ပြောင်းလဲရေးတွေကိုလုပ်ရပါတယ်ဒါဒီဂျပန်နိုင်ငံရဲ့အဲလုပ်ငန်းခွင်တွေမှာအဲတော်တော်များများဒီတိုင်းကျင့်သုံးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့အခုဒီစကန်ကြမ်းမိုက်နဲ့ညီညွတ်စီမံခြင်းကိုအဲကိုကိုတိုင်းနားလည်သဘောပေါက်မယ်ဆိုရင်မိမိဆိုင်မှာကိုယ့်အကူစီမံခံခွဲရတာဖြစ်စေအဲဂျပန်နိုင်ငံရဲ့စားသောက်ဆိုင်တွေမှာလာရောက်လုပ်တဲ့အချိန်မှာပဲဖြစ်စေကိုသည်ကြမ်းမိုက်နဲ့ညီညွတ်စီမံခံခွဲနိုင်တဲ့အရေးချင်းရှိတဲ့ဝန်ထမ်းတယောက်အနေနဲ့အဲလုပ်နိုင်မယ်လို့ယုံကြည်ပါတယ်အဲ့တော့ဒီအကြောင်းအရာတွေကိုတည်တည်ချာချာနားလည်သဘောပေါက်အောင်အဲလုတ်ထားမယ်ဆိုလို့ရှိရင်တော့တကယ်လက်တွေ့လုပ်ငန်းခွင်မှာအဆင်ပြေပြေနဲ့အောင်မြင်မြင်အလုပ်လုပ်နိုင်မယ်လို့ယုံကြည်ပါတယ်အဲတော့ကျမရင်းနဲ့ညီညွတ်စီမံခြင်းအစေခန်းလီစာအုပ်ကအပိုင်း၃ပိုင်းဖြစ်တဲ့ကျွန်တဲ့ကိနာအစေခန်းလီနိုချီရှိကီကျမရင်းနဲ့ညီညွတ်စီမံခြင်းရဲ့အခြေခံဘုဒ္ဓတာ၄ဘိုင်းနဲ့အပန်တကီအစေခန်းဒီနိုချီရှိကီဂျမိုင်းနီညိုအောင်စီမံတဲ့အချိန်မှာတည်ထားတဲ့ဘုဒ္ဓတာ၄ရဲ့နံပါတ်၃ HCCB နိုခန်းကရခတာကိုထူဒီတဲ့တာအစေခန်းဒီနိုချီရှိကီဆိုတဲ့ဂျမား HCCB ဆိုဟာဆပ်ပူလို့ခေါ်တယ်ဂျမိုင်းရင်းနဲ့ညီညွတ်အောင်စီမံခန့်ခွဲဖို့အတွက်ကို HCCCP သဘောတရားတွေကိုလက်ခံကျင့်သုံးပြီးတော့မှအရေးကြီးတဲ့စီမံမှုအကြောင်းအရာတွေကိုဒုတိယစာအုပ်အနေနဲ့လေ့လာလို့ပြီးပြီဖြစ်ပါတယ်။နောက်သင်ခန်းစာတွေမှာတော့စာအုပ်3ဖြစ်တဲ့စက္ကယကုဇံပန်ပေါ့နော်။ဧကန်ခြင်းနဲ့ဆိုင်တဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့မှလေ့လာမှာဖြစ်ပါတယ်။အားလုံးအဆင်ပြေကြပါစေ။